ဒီကနေ့သာသနာတော်နှစ်2566ခုဟောဇာနှစ်1384ခုဝါဇူလာဇန်ခုနှစ်ရက်နေ့နန္ဒခင်ခါကာလမန္တလေးတိုင်းဒေသကြီးပြင်ဦးလွင်မြို့နယ်ပြင်စာရွှေချောင်းသစ္စာရွှေကြီးကျောင်းတိုင်မှာဆင်းရင်ကျင်းပကြတဲ့ဓမ္မဒါနဓမ္မပူဇာတရားပွဲဘုန်းတော်အဓိကရည်ရွယ်ပြီးတော့ဟောကြားရတဲ့အကြောင်းတရားကအမေရိကန်နိုင်ငံမှာနေထိုင်ကြတဲ့ဆန်ဖရန်စစ္စကိုမြို့အနီးနားမှာနေထိုင်ကြတဲ့တရားတော်များများစုပေါင်းပြီးတော့ဆင်းရင်ကျင်းပကြတဲ့အွန်လိုင်းရှင်တရားပွဲနော်အတော်ကိုယ်စောထွန်းတို့မမေလင်းတို့ဓမ္မဒါနလူရှင်များအလင်းတန်းမိသားစုများထေရဝါဒအသင်မိသားစုများအလုံးစုပေါင်းပြီးတော့ဆင်းရဲကျင်းပကြတဲ့ online ဓမ္မဒါနဓမ္မပူဇာအားလုံးလိုင်းမောကနေတရားဒေသနာများကိုနားယူကြည့်ယူနေကြတယ်။တရားဓမ္မပေါင်းတော်ဟောင်းတို့ဒီနေ့ဘုန်းတို့မိနစ်50ခန့်အချိန်ယူပြီးတော့မနေ့တုန်းကတရားရဲ့အဆက်ဆိုကြပါစို့။ကိုယ်တိုင်သိထားရမည်ကိုအကြောင်းများအပိုင်းနှစ်နော်။မနေ့ကဘုန်းတို့ကိုယ်တိုင်သိထားရမည်ကိုအကြောင်းများပိုင်းတက်မနေ့ကဗါလေးပြောခဲ့တော့ကိုယ်တိုင်သိထားရမယ်ကိုအကြောင်းနေမဖြစ်မနေအရေးကြီးတဲ့ကိစ္စတစ်ခုအနေနဲ့နားလည်သဘောပေါက်ပြီးတော့သိထားရမယ်အကြောင်းတရားတွေနေ့ကဗါလေးပြောခဲ့တော့ကိုဟာသိရမယ်လူတယောက်ဖြစ်တယ်ဆိုတာရှင်းရှင်းလင်းလင်းသိထားရမယ်အဲ့လိုမလွဲမသွေရင်ဆိုင်ရမယ်သေခြင်းတရားတွေ့လာကြုံလာပြီဆိုလို့ရှိရင်သေခြင်းတရားကိုကြောက်ရွံ့နေမဲ့ငါလားသေခြင်းတရားကိုမကြောက်မရွံ့ရဲရဲဝံ့ဝံ့ရင်ဆိုင်နိုင်မဲ့ငါလားဆိုတာကိုလည်းသိအောင်လုပ်ရမယ်အများစုကသေခြင်းတရားကိုကြောက်ရွံ့ထိတ်လန့်မှုနဲ့ပဲရင်ဆိုင်ကြနော်အဲ့ဒါလို့ဆိုရင်သေခြင်းတရားနဲ့တွေ့လာကြုံလာတဲ့အခါမှာအစဉ်ပြေပြေမကြောက်မရွံ့တည်တည်ငြိမ်ငြိမ်ကျင်းဆိုင်နိုင်မှုအတွက်လူကြိုတင်ပြင်ဆင်ထားကြမလဲ။မနေ့ကပြောခဲ့တာအဲ့ဒါလေး။ဘဝမှာအလွန်အရေးကြီးတဲ့ကိုယ်တိုင်သိထားရမယ့်ကိုယ်အကြောင်းဟုတ်လား။သူများလာပြီးတော့ဖြည့်ရှင်းပေးလို့ရတဲ့အခက်အခဲမဟုတ်ဘူးနော်။ကိုယ်တိုင်အသေးသေးဖြည့်ရှင်းမှပြည်လည်မဲ့ပြဿနာ။လူကျန်တဲ့အကြောင်းတရားတွေကိုကျန်တဲ့အကြောင်းအရာတွေကိုမသိတာတဲ့။အဲ့ဒီအကြောင်းအရာကိုမသိတာကိုယ်အတွက်အများကြီးပို့ပြီးတော့အထိနာစီလေးဒါကြောင့်မနေ့ကဘုန်းဘုန်းတို့ပြောခဲ့တယ်ကိုယ်တိုင်သိထားရမယ်ကိုယ်အကြောင်းများကိုဟာသိရမယ်လူတယောက်ဖြစ်တယ်သိခြင်းတရားကိုကြောက်ရွံ့စွာပဲရင်ဆိုင်မလားမကြောက်မရွံ့ရင်ဆိုင်နိုင်တဲ့အစွမ်းရှိမလားဘယ်လိုလူလဲဆိုတာကိုလည်းသိရမယ်ကြောက်ရွံ့ပြီးတော့ရင်ဆိုင်ရမယ်အနေအထားပဲရှိနေသေးတယ်ဆိုရင်လည်းမကြောက်မရွံ့ရင်ဆိုင်နိုင်အောင်ဘယ်လိုလေ့ကျင့်ပြင်ဆင်ထားကြမလဲဆိုတဲ့အပိုင်းမနေ့ကအခြေတုံးပြောရတယ်နော်ဒီနေ့ပြောမယ့်အပိုင်းကအဲ့ဒါထက်ပိုပြီးတော့လေးနဲ့တဲ့အပိုင်းကိုရောက်လာ။မနေ့ကဘုန်းဘုန်းတို့ပြောခဲ့တာကအခုဘဝတွေ့ကြုံရမယ့်အခက်အခဲအဲ့ဒါကိုပြေလည်အောင်ဖြေရှင်းဖို့ဥပမာအခက်အခဲရှိပါတယ်။အဲ့ဒီအခက်အခဲကိုလည်းပြေလည်အောင်ဖြေရှင်းနိုင်တဲ့အစွမ်းမရှိသေးပါဘူးဆိုတာကိုအမှန်ကန်သိဖို့မနေ့ကပြောတယ်နော်။ဒီနေ့ပြောမယ့်အခက်အခဲကပုထုဇဉ်ဘဝရဲ့အခက်အခဲဟုတ်လား။ဒီနေ့ပြောရရင်တော့ပုထုဇဉ်ဘဝရဲ့အခြေအနေမှာကိုယ်ကလည်းပုထုဇဉ်ပဲရှိသေးတာဆိုတဲ့အခါကျတော့ပုထုဇဉ်ဘဝရဲ့အခက်အခဲပုထုဇဉ်ဘဝရဲ့အနေထားတွေကိုမှန်မှန်ကန်ကန်သိထားရမယ်ဟုတ်လားအဲ့တော့ဘုန်းဘုန်းတို့ပုထုဇဉ်ဆိုတဲ့စကားလုံးလူတိုင်းအသေးပဲနားလည်ထားပြီးသားပါပုထုဇဉ်ဆိုတာဘာပြောတာပုထုကိလေသာဇနေတီတီပုထုဇဉ်တော့အလွန်များပြားတဲ့စေရဲ့အညစ်အကြေးတွေစိတ်ကိုပူလောင်စေတဲ့တရားကိလေသာတရားတွေအဲ့ဒီကိလေသာတရားတွေအလွန်များပြားစွာဖြစ်နေတဲ့တတ္တဝါပုထုဇဉ်လို့ပြောတာဟုတ်လားမြတ်စွာဘုရားကတတ္တဝါတွေရဲ့အဆင့်အတန်းကိုကိလေသာအနည်းများအသိဉာဏ်ပညာအနည်းများအဲ့ဒါကိုကြည့်ပြီးတော့ဆုံးဖြတ်တာ
အကျဉ်းပြန်ဖြင့်တတ္တဝါတွေကိုပိုင်လိုက်ရင်ပုထုဇဉ်ရဲ့အရိယာရဲ့နှမျိုးရှိတယ်ဆိုကိုဘုံဘုံတော့ဘယ်ပိုင်ထဲမှာပဲပါနေတာတော့ပုထုဇဉ်ဆိုတဲ့ပိုင်ထဲမှာပါနေတာဟုတ်လားအရိယာဘုံမှာတက်ပြီးတော့ဖွဲ့မယ်ဆိုရင်အရိယာပုဂ္ဂိုလ်ရှေ့ရောက်ကြားဝေးကြတယ်ဟုတ်လားအဲ့တော့ပုထုဇဉ်ဖြစ်နေတယ်ဒကာဓမ္မတို့ဘုံဘုံတို့တွေကကိုပုထုဇဉ်ဘဝရဲ့အခြေအနေမှာသယုတ်တကအမှန်ကိုသိထားရမယ်ဟုတ်လားဟုတ်ကဲ့ဘာသိရမှာတော့အဓိကကပုထုဇဉ်ဆိုတာတက္ကာယဒိဋ္ဌိလို့ဆိုတဲ့နော်အညံ့နွမ်းဆုံးအပူလောင်ဆုံးအဆိုးအဝါဆုံးကိရိတံမပေရသေးတဲ့တတ္တဝါပုထုဇဉ်လို့ခေါ်တာဟုတ်လားအဲ့ဒီတက္ကာယဒိဋ္ဌိကိုပေးနိုင်ပြီဆိုလို့ရှိရင်ဒါကအရိယာဖြစ်သွားတယ်ပြောတာတော့တက္ကာယဒိဋ္ဌိဆိုတာဘာလို့သင်္ချာဖြစ်ပေါ်နေတဲ့ရုံဏံသဘာဝတရားကိုပုဂ္ဂိုလ်တတ္တဝါလို့အထင်မှားတဲ့သဘောဟုတ်လားတကယ်တမ်းသဘာဝတရားတွေပဲဖြစ်နေတာဒါပေမဲ့ဘုဖုနုရဲ့အတိဘုဖုနုရဲ့ဉာဏ်ကသဘာဝတရားတွေဖြစ်နေတာလို့ဓမ္မနိတ္တတနေစီဝံသဘောမှာတတ္တဝါသဘောမဟုတ်တဲ့အတ္တသဘောမဟုတ်တဲ့သဘာဝတရားတက်တဲ့အကြောင်းအကျိုးဆက်ဆက်ပြီးတော့ဖြစ်ပေါ်ပြောင်းလဲနေတာဆိုတဲ့အတိကင်းပြီးတော့ဘုဖုနုကဒီသဘာဝတရားတွေရဲ့ပုံမှာဘလို့အမြင်မှအထင်မှနဲ့နေနေကြတာပုဂ္ဂိုလ်တတ္တဝါဆိုတဲ့အထင်မှအမြင်မှနဲ့နေနေတာဒီအနေနဲ့တဆင့်တက်ပြီးတော့ငါလို့ထင်တယ်သူလို့ထင်တယ်ငါချစ်တဲ့လူငါမုန်းတဲ့လူအမျိုးမျိုးပေါ့အထင်မှားမှုတွေဆက်ပြီးတော့ဖြစ်တာအဲ့ဒီမှားယွင်းမှုအများစုရဲ့အခြေခံအကြောင်းတရားကဒီတက္ကာယဒိဋ္ဌိဒါကြောင့်အဲ့ဒီတက္ကာယဒိဋ္ဌိရှိနေတဲ့တတ္တဝါတွေဒါပုထုဇဉ်တတ္တဝါလို့ခေါ်တော့တက္ကာယဒိဋ္ဌိရှိတော့ဘာဖြစ်မှာတော့လူရင်းတံပြောရင်တက္ကာယဒိဋ္ဌိရှိနေသေးသမျှအပေနဲ့ဇရာမပြတ်ဘူးအပေလေးပုံနဲ့ဇရာမပြတ်ဘူးနတ်တကာယဒိဋ္ဌိသည်အကြောင်းတရားအပေလေးပုံသည်အကျိုးတရားလို့အကျဉ်းချင်းအဲ့လိုပြောလို့ရတယ်။သူတို့ကအကြောင်းအကျိုးတစ်စုံပဲ။အဲ့တော့ဘုမုန်းတော်ကကိုယ်စိတ်ထဲမှာကိုယ်ယင်ထဲမှာအဲ့ဒီတက္ကာယဒိဋ္ဌိဆိုတဲ့နော်ရေရိစံပြိတာအတုတကယ်လို့ဆိုတဲ့အပေလေးပုံရဲ့အကြောင်းတရားအဓိကအကြောင်းတရားကြီးဖြစ်တဲ့တက္ကာယဒိဋ္ဌိကိုမပေရှားနိုင်သေးတဲ့အတွက်ကြောင့်အကျိုးရလတ်ဖြစ်တဲ့နော်အပေတန်တရားနဲ့ဘုမုန်းတော်တို့ကဇရာမပြတ်သေးဘူး။အဲ့ဒါကိုယ်တိုင်သိထားရမယ်ကိုယ်အကြောင်းနေ။နော်အဲ့လိုဆိုရင်အဲ့ဒီအခြေအနေကိုကိုဟာကြိုက်သလားမကြိုက်ဘူးမကြိုက်ပေမဲ့လို့ဘုဖုနုတွေကဒီကိုဟာဒီလိုဖြစ်နေပါတယ်ဆိုတာတောင်မသိတဲ့လူသိတော့လည်းပဲသတိမထားမိဘူးဆိုရင်အဲ့ဒီမကြိုက်တဲ့အခြေအနေကဘုဖုနုလွံ့မြောက်နိုင်မှာလားဩဒါကိုဒီကိုသွားကျင်တာအတိတ်ကလားဟုတ်လားကိုဟာဒီအခြေအနေကြီးကိုတွေးကြည့်တော့ဩဆိုကြပါစို့ယောဂရှိတဲ့လူတရားသူကသူယောဂရှိနေတယ်လို့မှမသိဘူးဆိုရင်သူယောဂကင်းကျင်တဲ့စီလေးရှိမှမဟုတ်ယောဂပြောင်းအောင်ခုတယ်ဆိုတာဝေလာဝေးယောဂပြောက်ဖို့ဆိုတာပို့လို့တောင်ဝေးသွားဒါယောဂရှိနေတဲ့လူတယောက်ဟာပထမဆုံးကိုယ့်ကိုယောဂရှိတယ်လို့သိရတယ်။ယောဂရှိတယ်လို့သိရင်မဖြစ်လာဘူး။အော်ငါဒီယောဂကြီးနဲ့နေလို့မရှိဘူး။ယောဂပြောက်ချင်စိတ်ကလေးပေါက်လာ။ယောဂပြောက်ချင်စိတ်ကလေးပေါက်လာပြီးဆိုတော့မှဒီယောဂပြောက်အောင်ဘလို့နီလန်းနဲ့ကုစားရမလဲဆိုတာကိုရှားလာ။နီလန်းတွေ့ပြီးဆိုတော့ယောဂကမပြောက်သေးဘူးပြောက်အောင်တိတိချာချာကုသမှယောဂကပြောက်။ယောဂပြောက်မှတကယ်ချမ်းသာ။ဒါကလောကီဥမာလေးနော်အဲ့လိုပဲဘုန်းဘုန်းတို့တွေဟာတက္ကာယဒိဋ္ဌိလို့ဆိုတဲ့အပေလေးပုံကိုဖြစ်စေတတ်တဲ့ယောဂါဆိုဝေဒနာဆိုဟာကိုယ်စိတ်တန်တာမှာရှိနေတယ်ဆွဲကပ်နေတယ်အဲ့ဒါကိုရှိနေလို့ရှိနေမှမသိဖြစ်နေလို့ဖြစ်နေမှမသိကိုယ့်ရဲ့အခြေအနေဟာဒီလိုပါဆိုတဲ့အခြေအနေမှကိုမသိဘဲနဲ့ဘဝခီးကိုဖြတ်တန်းနေတယ်ဆိုရင်အဲ့ဒီတက္ကာယဒိဋ္ဌိဆိုတဲ့ယောဂါဆိုဝေဒနာဆိုဟာဘယ်လိုလုပ်ပြောင်းခြင်းမတော့ရှိနေမှတော့ तू မသိဘူးဆိုရင်ဒါကြောင့်ကိုယ်တိုင်သိထားရမယ်ကိုယ့်အကြောင်းများဆိုတာအရေးပါတဲ့သိရမယ်အကြောင်းနော်ကျန်တဲ့အကြောင်းတွေမသိတာဒါလောက်ကြီးပြဿနာမရှိဘူးနော်အဲ့ဒါမနေ့ကပြောခဲ့တာပါကိုကတေရမဲ့လူဒါအလွန်အရေးကြီးတဲ့သိစရာဘာဖြစ်လို့တော့တေခြင်းကိုကိုအစဉ်ပြေပြေရင်ဆိုင်ပါလားအစဉ်မပြေစွာပဲရင်ဆိုင်သွားမှာလားဆက်ပြီးတော့ဝေဖန်ဖို့ဟုတ်လားတေခြင်းကိုကြောက်ရွံ့ပြီးတော့ရင်ဆိုင်မှာလားမကြောက်မရွံ့ရင်ဆိုင်မှာလားမနေ့ကအဲ့ဒါတွေအကျေပြောခဲ့တာဟုတ်လားဒီနေ့တော့ဘာကိုပြောမှာတော့သက္ကာယဒိဋ္ဌိရှိနေတဲ့မိမိတို့ရဲ့အဖြစ်ဒါကြောက်ရွံ့မွယ်ထိတ်လန့်မွယ်တုန်လှုပ်မွယ်အပြစ်အနာစာကြီးပဲဟုတ်လားဘာဖြစ်လို့တော့သူ့ရဲ့အကျိုးရလတ်ကဘယ်ကိုဥတည်နေတာတော့အပေလေးပုံကိုဥတည်နေတာနော်သူရှိနေသေးသမျှဘုံဘုံတို့အပေတန်နေရာနဲ့ဇေယျမပြတ်ဘူးဒါကိုဘုံဘုံတို့နားလည်ထားရမယ်နော်သူကလည်းပဲဘယ်အနေထားရောက်မှပြောင်းပါတော့ဆိုဝိပဿနာတရားကိုကြိုးစားအထုလို့တောတပတိမေညာပူညာကိုရမှာအဲ့ဒီတက္ကာဒိဋ္ဌိကပြောင်းဟုတ်လားအဲ့ဒီတက္ကာဒိဋ္ဌိကိုသောတပတ္တိမဉ္ဇဉ်ပူဉ္ဇဉ်ဖြင့်သမုစေတပံအမြစ်တမပယ်ရှားနိုင်သေးသမျှဘုမုနုရဲ့တဏ္ဍာမှာအပေလေးပုံကိုရောက်စေတတ်တဲ့အကုတုကံနဲ့ရှိနေတယ်။ဟောဒါကိုအပရာပိယဝိရဏိယကံနော်လေဒီဆိုကြီးကတော့ဘယ်လိုပြောတော့
တတဝါတဦးစီတယောက်စီမှာနေရဲကိုကြနိုင်တဲ့အတိတ်ကပြုမိမှပြောမိမှခဲ့တဲ့ကံနေအနန္တရှိရင်မချီဖြစ်ရသေးဘူးမြေတို့ရေတို့လေးတို့အလင်းရောင်တို့နဲ့တွေ့လို့ရှိရင်ဟဲ့အပေးပေါက်လိုက်မယ်ဟဲ့ဆိုပြီးတော့လက်လက်ဆက်ဆက်ကောင်းမွန်တဲ့မျိုးစီများလို့ဘုံတို့ရဲ့တန်တားမှာအတိတ်ကာလအတိတ်ဘဝအတိတ်တန်တရားကပြုခဲ့တဲ့အကုသို့ကံနေအနန္တရှိအဲ့ဒါတွေကိုဘုံဘုံတို့ဟာမချီဖြစ်ရသေးဘူးအဲ့ဒီမျိုးလေးတွေကိုပြမချရသေးဘူးပေါ့ကံတရားတွေကမျိုးစေ့တစ်ခုရှိနေတယ်ဟုတ်လားမျိုးစေ့ရဒီတိုင်းနေရင်တော့ပင်မပေါက်သေးဘူးပဲနော်အိုးရဲထည့်ထားမယ်ဘလို့လို့ပင်ပေါက်မလို့သို့တော်မြေကြီးပေါ်ချလိုက်မယ်ရေလေးလောင်ပေးမယ်နော်အလင်းရောင်တက်လေးတက်ဟာအကုန်လုံးပြည့်စုံသွားပြီအကြောင်းတရားပြည့်စုံသွားပြီဆိုသူအပင်တန့်ပေါက်မှာနော်ဟုတ်လားအဲ့လိုဘုံဘုံတို့ရဲ့အတိတ်ဘဝကပြုခဲ့တဲ့အကုသို့ကံတွေအခုလုံးလုံးစေတော့အပေတန်တရားအကျိုးကိုမပေးသေးဘူးပေါ့ဘာလို့ဆိုအကြောင်းမတိုက်ဆိုင်သေးဘူးအကြောင်းနေမပြည့်စုံသေးဘူးဟုတ်လားဟာဒီဘုရားတေးလို့အဲ့ဒီကံအမြအကျိုးပေးခဲ့သွားတားသွားမယ်ဆိုတက္ကဋိတိရှိနေတဲ့အတွက်ကြောင့်ကြောက်သွားနိုင်ဟုတ်လားနောက်ပြီးတော့ဘုန်းဘုန်းတို့ဒီအတိတ်တန်တရားကပြုခဲ့မှားခဲ့တယ်ဒီအကုတ္တကံနေမကပါဒီအနာဂတ်မှာလည်းပဲမှားလက်တန့်အကုတ္တကံနေရှိတယ်လောအုံးမှာအပေကြောက်လောက်တည်းအထိယုံရင်ချမ်းထမ်းတဲ့အကုတ္တတရားတွေကိုဘုန်းဘုန်းတို့ဟာလောအုံးမှာအတိတ်ကလည်းလုတ်ခဲ့နော်အနာဂတ်မှာလည်းပဲလောအုံးမှာမျိုးစေ့တွေကိုအများကြီးတူမီသိသိထားယုံမြမကဘဲနဲ့နောက်ထပ်မျိုးစေ့တွေအစ်စ်အစ်စ်ထပ်မံထပ်မံပြီးတော့ရှားဖွေစည်းဘူးသိသိထားတဲ့အလုပ်ကိုလည်းဆက်ပြီးတော့လောအုံးမှာအဲ့တော့တောတပတိမဲ့ညံကိုရမယ်တက္ကဒိဋ္ဌိကိုဖိရှားနိုင်မယ်ဆိုလို့ရှိရင်တက္ကဒိဋ္ဌိပျောက်သွားတာနဲ့ချုပ်သွားတာနဲ့ပြိုင်တဲ့အတိတ်တန်တရားကကိုပြုတ်ခဲ့တယ်အပေးချနိုင်လောက်ဒိဋ္ဌိယုံရင်ကြမ်းတဲ့အကုသိုလ်တရားတွေကအကုန်လုံးပျက်စီးသွားတယ်ကျိုးပေးခွင့်မရှိတော့ပျက်စီးသွားတယ်ဖြစ်စီပြလိုက်တယ်နော်တောတပတိမဲ့ညာဘဇုကိုဖယ်လို့ဖြစ်စီတာဆိုတက္ကဋိတိကိုဖယ်လို့ဖြစ်စီလိုက်တယ်ဟုတ်လားအနာဂတ်မှာလည်းပဲတကယ်လို့တက္ကဋိတိသာမရှိဘူးဆိုလို့ရှိရင်နော်ဒီယုံနာကိုပုဂ္ဂိုလ်တတ္တဝါလို့ထင်မှားနေတဲ့ငါသူလို့ထင်မှားနေတဲ့အထင်မှားမှုသာမရှိဘူးဆိုရင်အနာဂတ်မှာလည်းပဲအပေကြောက်လောက်တိတိယုံရင်ကြမ်းတမ်းနဲ့ဆိုးရတဲ့အကုသို့တရားတွေဖြစ်เสียအကြောင်းမရှိဘူးအဲ့တော့မမိုက်တော့ဘူးနော်အတိတ်ကမိုက်ခဲ့တာကိုလည်းပဲတက္ကဋိတိကိုလာဖယ်နိုင်လို့ရှိရင်ခြေပြပြီးသားဖြစ်မယ်။တက္ကဋိတိကိုလာခြေပြမနိုင်မယ်ဆိုရင်အနာဂတ်မှာလည်းပဲအဲ့လိုဆိုရတဲ့ကံတရားမပြုတ်တော့ဘူးအဲ့လိုမမိုက်မဲတော့ဘူး။အဲ့ဒီနီးနဲ့ဘုံဘုံတို့တွေဟာအပေလေးပုံနဲ့ဇေယျပြက်နိုင်တဲ့အခွင့်အလမ်းရှိတယ်။ဒါကြောင့်စေတနာတုတ်ထဲမှာအလူတိုင်းညွှန်နေတာရှိတယ်။တဟာဝတ္တတသနာတံပရာယတိယတုဓမ္မာရတယ်မဟုတ်လား။ဇဟိတာမူလီတက္ကဋိတိဝိရှိကိရှိတင်စာတိလပတံဝါပိရတ္ထိကိရှိသူဝါပါယဟိစဝိပ္ပမောသောစာစာပြီးဌာနဏိအပပကတုဣဒံပိတံကေရဏံပိတေဣဒိနသိစိနသောတိမောတုအပေလေးပုံကိုမရောက်ရတော့ဘူးတက္ကရာတိကြီးကဖေရှားနိုင်မှာရှုလို့ရှိရောယုံရင်ကြမ်းထမ်းတဲ့နော်ပြင်စံဏတိယက၅ပါးနဲ့နိယတမိစ္ဆာဒိဋ္ဌိကံလို့ဆိုတဲ့နော်6မျိုးသောကံတရားတွေအမိုက်အမဲတွေအဲ့ဒါတွေကိုလည်းမပြုတ်လို့တော့ဘူးလို့အဲ့လိုမျိုးမြတ်စွာဘုရားဟောတာအဲ့ဒါဘုမနုရဲ့အခြေအနေကဒီချာချာစဉ်းစားကြည့်လို့ရှိရင်အဖေအမေတတ်နိုင်တဲ့အနေအထားယဟန္တာတတ်နိုင်တဲ့အနေအထားဘုရားသွေးစင်းတရားလုံးနိုင်တဲ့အနေအထားတန်ခါသင်ခွင့်နိုင်တဲ့အနေအထားနိယတမိစ္ဆာဒိဋ္ဌိကံကြီးတွေကိုလွန်ကျူးနိုင်တဲ့အနေအထားတွေမှာပဲရှိနေသေးတယ်။အဲ့လောက်ထိဘုံဘုံတို့ကမိုက်မဲနိုင်သေးတယ်။ဘာလို့လဲဆိုတော့တက္ကဒိဋ္ဌိကိုမဖယ်ရသေးဘူး။နောက်အတိတ်ကမိုက်မဲခဲ့တယ်ဆိုတာတသားထားလိုက်အောင်။အနာဂတ်မှာလည်းဘုံဘုံတို့ရဲ့မိုက်မဲနိုင်ခြင်းဟာအဲ့ဒီအထိရှိနေတယ်။ကိုယ်တိုင်သိထားရမယ်ကို့အကြောင်းများဆိုတာဟုတ်လားအဲ့ဒါမို့လို့ဒီအတိတ်ကပြုခဲ့တဲ့ကံတွေအနာဂတ်မှာပြုလက်တဲ့ကံတွေဒီအခြေအနေတွေကိုဝေဖန်ကြည့်တဲ့အခါမှာတတဝတူတယောက်တေပြီဆိုလို့ရှိရင်များသောအားဖြင့်အပေလေးပုံကိုရောက်ကြတာများလေလို့မျက်စောပြအဲ့လိုပေါ့ဒါကြောင့်အလွန်ထင်ရှားတဲ့နခတိခတုတ်တာဆိုတာရှိရှင်နော်လက်သေးပုံမှာမြေမုံများဆိုတာဘုန်းတို့ကဟောတာရှိဟုတ်လားမျက်စောပြတကူတော်နဲ့မြေမုံနဲ့ငယ်လက်သေးပြားလေးပေါ်တင်ပြီးဟုတ်လားဒီမြေမှုန့်နဲ့ဒီမဟာပတိမြေကြီးမှာရှိနေတဲ့ကျန်တဲ့မြေမှုန့်နဲ့ဘယ်ရာကများလဲလို့ထင်ရှားစေလို့လို့မြတ်စွာဘုရားမေးတာပြီးတော့ရဟန်းတို့တွေကဒါမနှိုင်းရှင်နိုင်လောက်အောင်ကြွားချတဲ့ပမာဏနော်လက်သေးပြားပေါ်မှာရှိတဲ့မြေမှုန့်ကဘာမှမပြောပါလောက်ဘူးမဟာပတိမြေကြီးမှာရှိတဲ့မြေမှုန့်တွေကအလွန်အလွန်များပြားကြီးအဲ့ဒါလို့လျှောက်တင်တော့မြတ်စွာဘုရားအေးတဲ့အဲ့ဒီလိုပဲသက္ကာဒိဋ္ဌိကိုမဖေရှားသေးတဲ့နော်တရားအတိညာအလင်းကိုမရကြသေးတဲ့သစ္စာလေးပါးကိုထူးထွင်းပြီးတော့တိတဲ့အတိညာကိုမရကြသေးတဲ့နော်တတ္တဝါတွေကပေလို့ရှိရင်အပေပုံကိုပဲရောက်ကြတယ်ဘလောက်ထိများတော့မဟာပတိမြေကြီးမှာရှိတဲ့မြေပုံလောက်များတာကောင်းရမြတ်ရနော်ချမ်းသာတဲ့ဘဝကိုရကြတဲ့တတ္တဝါလက်သေးပြားပုံမှာရှိတဲ့မြေပုံတစ်ခုအလွန်နေတယ်ဟုတ်လား
Dario Pomodo Tausa Jimmy Solushi, Guy Achini, Kamone Achini, who Yakuabi, Tamam Hosuari Achini, Mabe, she needed the last of Dina. Bemawe, she needed that. Oh, so what a chini, Mabe, she needed that. Oh, what did Yale, Uruwa, Chini Mango, Mamiva, Nation, the Council in the Pogu, Elado, to go 2 years up your mouth, but in Yale Pilta, then I don't appear. နှစ်ချုပ်အနေနဲ့နားထောင်ရင်တော့အဲ့ဒါလေးကိုရှာပြီးတော့နားလို့ရတယ်ပေါ့နော်အခုကတော့နည်းနည်းလေးပို့ပြီးတော့ကြည်ကြည်ပြတ်ပြတ်ပြောတာပါမနေ့ကကိုအကြောင်းကိုသိရမယ်ပါလေကိုကတေးရမယ်အစဉ်ပြေပြေချင်းဆိုင်နိုင်မလားမဆိုင်နိုင်ဘူးလားဒါကိုပြောခဲ့တာတကယ်လေးပြောမှာပါနော်တက္ကရာဒိဋ္ဌိရှိနေသေးတဲ့ကိုဟာအပေလေးပုံနဲ့ဇေယျမပြတ်သေးတဲ့အနေဒါအဲ့ဒီကြောက်ရွံ့ထိတ်လန့်ကိုကိုယ့်
ကိုယ့်ရဲ့အခြေအနေဟာဘယ်သားမှာပဲရှိနေသေးတယ်လဲဆိုတာအဲ့ဒီဝိနိပါတိကဘေးဝိနိပါတိကဘေးဆိုတာကတော့ဗယံပရာကြားတဲ့ဘေးဘာမှမတေချာတဲ့သဘောတော့တေချာမှုရေရာမှုမရှိဘဲနဲ့ဖြစ်ချင်တဲ့လူကိုပေါက်လွတ်ပဲစားတကယ်ကိုဖြစ်ချင်တိုင်းဖြစ်သွားနိုင်တဲ့အနေအထားမျိုးကိုဝိနိပါတိကဘေးအဲ့ဒါကဘာပြောတာဆိုလူတယောက်တေတယ်ဆိုလို့ရှိရင်ဘယ်ဘုံဘယ်ဘဝဘယ်ဌာနကိုရောက်သွားမှာဘာမှမသိနိုင်အောက်ချင်းတဲ့နေရာကိုရောက်သွားနိုင်အဲ့ဒါပုထုဇဉ်ရဲ့ဂတိဟာအဲ့ဒီအနေအထားမျိုးပဲ။ဂတိဆိုတာလားရအောင်ပြောတာနော်။အရိယာတို့ရဲ့ဂတိကြတော့အဲ့လိုမဟုတ်ဘူး။ဝိနိပါတိကဘေးမရှိဘူး။သူတို့ကတေချာပြန်။ရေးရ။အဲ့ဒါကိုလေဒီဆိုကြီးကဘယ်လိုဥပမာပေးအောင်ဆိုတော့ဟုတ်ပါဘူး။ပုထုဇဉ်တွေရဲ့နော်ဝိနိပါတိကဘေးကြီးမားပုံကိုသူကဘာနဲ့ဥပမာပေးအောင်ဆိုတော့ပုံမေမောကပုံသီးများ၊ဓာတ်မေမောကဓာတ်သီးများ၊ရုပ်ငနဲ့တိုင်းငနဲ့ကြွေးကြသွားပြီဆိုတော့နော်ဘယ်နာလေးကြမလဲဆိုတာဘယ်သူမှခံမလို့မရဘူး။ယုံဆိုကြပြီးတော့တခါလေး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 နဲ့လိုက်တော့ဘယ်နဲ့ရက်တော့မှာဆိုတာတိသူ့ရဲ့အခြေအနေအကြောင်းအားလေးကိုဆိုတာကြာရင်လည်းနေရာကြပြီးတော့ရောက်ချင်တဲ့နေရာရောက်သွားဟုတ်လားသူ့မှာဘယ်နာလေးကိုကြမယ်ဆိုရွေးချယ်နိုင်တဲ့အနေအထားမရှိဟုတ်လားငှက်တည်းကြတော့အဲ့လိုမဟုတ်ဘူးသူနားနေတဲ့အကိုင်းကျိုးသွားတယ်ဆိုလို့ရှိရင်သူကြိုက်တဲ့နေရာကိုထပ်ပြီးတော့ပြန်တန်းပြီးတော့နားနေလို့ရတယ်ဘုံဘုံတို့လူတွေဆိုလို့ရှိရင်လည်းတိပင်းတိပင်းကပြုတ်ကြပြီဆိုလို့ရှိရင်သူတကိုင်းတကိုင်းသူနေပြီးတော့နေတယ်ဆိုကြပါစို့အဲ့ဒီတေကိုင်းကကျူကြသွားပြီသူမိခိုရာအကိုင်းကကျူကြသွားပြီကျူကြသွားပြီဆိုသူအောက်ကိုဘယ်လိုကြမလဲတခက်ကိုမလှမပမရှုမလှတခါလဲကြကျင်တယ်လို့ဒလိမ့်ခေါက်ကိုကြဟုတ်လားဘာဖြစ်လို့တုံးဆိုတော့သူ့မှာဟိုငှက်တယ်ဆိုအတောင်မရှိဘူးတဲ့သူ့ရဲ့မိရာကသူ့ငိုနင်းထားတဲ့တေကိုင်းလေးတစ်ခုပဲရှိအဲ့ဒီတေကိုင်းကျူတာနဲ့သူ့မှာမိတရားမရှိငှက်ကြတော့အဲ့လိုမဟုတ်ဘူးသူကဒီအကိုင်းလေးကိုနားနေတယ်။အဲ့ဒီအကိုင်းလေးက6ဆိုကျူးသွားတယ်။ခဏလေးပဲအောက်ကိုရိတ်ကနေကျသွားတော့ကျပုံပဲဗောနော်မှတ်တယ်မယ်ဆို။ဒါပေမဲ့သူပြန်ပြီးတော့အတောင်မှလည်းပြန်။ဘုံဆုံး။သူ့ရဲ့မိယာကအဓိကတစ်ကိုင်းမဟုတ်ဘူးတဲ့။သူ့ရဲ့အဓိကမိယာကကောင်းငင်ဟင်းလင်းပြင်ကြီး။ပြီးတော့သူ့မှာအဲ့ဒီကောင်းငင်ဟင်းလင်းပြင်ကြီးမိတရားတွေရှိုံနေမကောင်ဘူး။အဲ့ဒီဟင်းလင်းပြင်ကြီးထဲမှာကျက်စားနိုင်တဲ့အတောင်မှရှိတယ်တဲ့။အဲ့ဒါလေဒီဆိုကြီးကအသေးသေးရှင်းပြတယ်အဲ့ဒါအရင်ကောင်းတယ်။အဲ့တော့ဘုံဘုံတို့ကလူစဉ်လေးဆိုတဲ့အခါကျတော့ပေးပြီးဆိုတာ ਨੇ သူမိရာအကန်းရကျူးကြသူမိရာကန်းရမှာဒီခန္ဓာကြီးသဘောခန္ဓာပဲခုမှမိတရားရှိငါငါငါဆိုတော့ဒါဟုတ်ပဲဘုံတော်ဆွဲတာဒါကျူးပြီးပြက်ပြီးဆိုတာ ਨੇ နောက်ထပ်မိတရားအစ်စ်မရှိဘူးကြိုင်တယ်လို့ကြတယ်အဲ့တော့ဒီကောင်းငင်ပြင်ဟင်းလင်းပြင်ကြီးဆိုတာဘာပြောအောင်ဆိုတော့နိဗ္ဗာန်ပြောတာအရိယာပုဂ္ဂိုလ်တွေကျတော့ပေးပြီးဆိုတာ ਨੇ သူတို့ကအဓိကသူတို့ခန္ဓာကိုပဲသူတို့မိနေတာမဟုတ်ဘူးသူတို့မှာဒီခန္ဓာရဲ့အပြစ်အနာစာကိုတိပြီးတော့ဒီခန္ဓာကိုစွန့်လွတ်နိုင်တဲ့ဉာဏ်ရပြီးတော့နိဗ္ဗာန်ဆိုတဲ့နော်အာကိုအာရာပြုစေတကယ်နိစ္စသာဝရတိယာမြဲရာတရားဒီတရားမြတ်ကိုသူတို့ကတိထားတယ်။ဒါကြောင့်သူတို့ရဲ့မိခိုအားထားရာအစ်စ်ကသူတို့ရဲ့မိယာရပါနိဗ္ဗာန်။ဒါကြောင့်ခန္ဓာကိုပျက်စီးသွားတယ်သူတို့မှာမိယာရှိသဘောပေါက်လားဘုံဘုံနဲ့အဲ့ဒီအရိယာလေးနဲ့ကွာခြားချက်ကအဲ့ဒါပဲ။အဲ့တော့မိယာနိဗ္ဗာန်ရှိုံနဲ့မကဘူးတဲ့သူတို့မှာမဂ်ဂင်ရှစ်ပါးကိုပြည့်ပြည့်စုံစုံပွားထားတဲ့အတောင်အလက်လေးရှိအတောင်မှာပေါ့လောက်ကောင်းတော့ဟုတ်မှာနော်အဲ့တော့ငှက်တဲ့ကောင်တိတ်ကိုင်းကြိုးကြတာဘာမှထိတ်လန့်တုံလို့ဆရာမရှိဘူးဟာလူတယောက်တိတ်ကိုင်းကြိုးကြတာကတော့ဟာသိရင်သိမယ်ကြိုးရင်ကြိုးမယ်သူကကောင်းတဲ့အလားတာဘာမှမရှိဘူးအဲ့တော့ပုထုဇဉ်ဘုရားသိဆုံးခြင်းဟာအဲ့လိုမျိုးဝိနိပါတိကပြဗျမ်းပရာဖြစ်ချင်တိုင်းဖြစ်နေတဲ့အနေအထားမျိုးမှာရှိတယ်နော်အဲ့ဒါတွေဟာပါတယ်တော့ကိုယ်တိုင်းတိထားရမယ်ကိုအကြောင်းနေတယ်ဟုတ်တယ်မဟုတ်လားကိုအခြေအနေကဘာမှလက်မထောင်စရာရှိတဲ့အနေထားမဟုတ်ဘူးအဲ့ဒါကိုထင်ရှားအောင်ဆရာတို့ကြီးကနောက်ထပ်ပြီးတော့ဥမာတစ်ခုပေးတာဥမာကြိုင်လုံးလို့ဆုတန်းတယ်အာဥမာပေးအောင်ဆိုတော့ဆွေးရပါစို့တဲ့နော်လိုင်းလေးအလွန်ပြင်းထန်တဲ့သမုဒ္ဒရာကြီးတွေ
ဟိုဘက်ကန့်လည်းမမြင်ဒီဘက်ကန့်လည်းမမြင်ပင်လေးတွေရောက်တာလည်းကြည့်လိုက်တာနဲ့အရက်လေးမျက်နှာမှာဘာတွေကြည့်ဘူးရေးသေးကြည့်ဘူးဘယ်ကန့်မှာပုံမှန်မှန်လေးတောင်မမြင်ရအားငယ်စရာကြီးအဲ့ဒီလိုလိုင်းလေးပြင်းထန်တဲ့အမှုတရားကြီးတဲမှာဟိုကမျောနေတယ်ဗာလေးပေါ်မျောနေတာတော့ဆိုတော့ငါပြောတော့လေဖြစ်ကြတဲ့ဆန်းအောင်ဖွဲ့ထားတယ်ဖောင်အဆုပ်ပြက်ကလေးကဟိုကရက်မျောခဏနေရင်ဒီဟာကနစ်တော့နော်ရေဝင်တာနဲ့တော့ပါလေးပြီးတော့နစ်တော့အဲ့တော့ဒီငပြောပေါင်လေးပေါ်မှာရှိနေတဲ့သူကဘယ်ဟိုကြည့်လိုက်ကြည့်လိုက်အဲ့ဒီလေးလေးလာပြီးဆိုရင်လဲကြောက်နေမိုးတွေညို့လာပြီးဆိုရင်လဲကြောက်နေအောင်အောက်ကငါးလေးငပန်းတွေတက်လာပြီးဆိုရင်လဲကြောက်နေရသူ့ရဲ့အနေထားပါနာပုထုရှင်အနေထားအဲ့ဒါပဲနောက်ထပ်တစ်ခါကြည့်လိုက်အဲ့ဒီပင်လေသမုဒ္ဒရာကြီးတဲမှာအလုံးကိုခိုင်ခန့်နဲ့ယတနာတွေဘာတွေစီချဲပြီးတော့ခိုင်ခိုင်မာမာတောင်းတောင်းတင်းတင်းမပြတ်မရှိနိုင်လောက်အောင်တိဆောက်ထားတယ်သင်္ဘောကြီးတစ်စင်းနော်ပင်လေကူးသင်္ဘောကြီးအကြီးကြီးဘယ်လိုင်းလေးမှလဲကြောက်ရရမရှိဘူးအဲ့ဒါကိုရောက်နေတဲ့လူတရားလိုင်းနေလေးတွေလာလဲတော့ကြောက်စရာမဟုတ်ဘူး။ကောင်းငယ်မိုးတွေညို့လာလဲကြောက်စရာမဟုတ်ဘူး။အဲ့ဒါတွေကသူ့အတွက်ကြောက်စရာမဟုတ်တဲ့အပြင်ဟာစိတ်ဝင်စားစရာကောင်းတဲ့ရှုခင်းတွေတောင်ဖြစ်နေတယ်။လူနှစ်ယောက်ရောက်နေတာတော့သမုဒ္ဒရာထဲရောက်နေတာအတူတူပဲ။တယောက်ကတော့မြင်မြင်သမျှသူ့အတွက်ပဲဖြစ်နေနော်။ကြောက်စရာ။နောက်တယောက်ကတော့မြင်မြင်သမျှသူ့အတွက်ပါနော်။အလွန်လှပတဲ့စိတ်ဝင်စားစရာကောင်းတဲ့ရှုခင်းကြီး။ဘာကွာသွားလို့တုံးဆိုတော့သူရက်တီတဲ့နေရာကွာသွားလို့ကိုကခဏနေပြတ်တော့မယ်။ငါပြောတုံးလေးပေါ်ရက်တည်နေတာ။ဟုတ်လား။ကိုကဘယ်ပေါ်ရက်တည်နေတာ။ခိုင်ခန့်နဲ့မပင်လေကူးသင်္ဘောကြီးပေါ်မှာရက်တည်နေတာ။ဟုတ်လား။အရိယပုဂ္ဂိုလ်တွေအတိဉဏ်တူကိုရတော်တဲ့ပုဂ္ဂိုလ်တွေဆိုတာသူတို့အတိဉဏ်ကအလွန်ခိုင်ခန့်တဲ့သင်္ဘောကြီးတွေပဲ။ဟုတ်လား။ဘုံတို့ရဲ့အတိဉဏ်ကအဲ့လိုမျိုးမရှိသေးဘူး။အဲ့ဒါကိုပြောတာ။တပုထုရှင်ဘဝရဲ့အနေအထားသေပြီဆိုတာနဲ့ကြောက်ကြတယ်ဆိုတာအဲ့ဒါပဲ။မနေ့ကဘုံတို့ပြောခဲ့တဲ့သေပေးကိုလူတွေကြောက်ကြတယ်ဆိုတာအဓိကဒီပြစ္ဆုတ်ပံကိုစွန့်အားမှာကြောက်တဲ့သဘောကိုမနေ့ကဘုံမဦးစားပေးပြီးပြောခဲ့တာပေါ့နော်တကယ်ပြစ်စုံပံကိုစွန့်အားမှာကြောက်တာထက်နည်းနည်းအသိဉာဏ်ရှိတဲ့လူတွေဘာတွေကိုပို့ပြီးတော့ကြောက်ကြမလဲအနာဂတ်ရဲ့မသေးချာမေးရမှုကိုပို့ပြီးတော့ကြောက်တာအကယ်၍သာဘုံတို့ကအခုသေးတာနဲ့ဟာသေးတာပေါ့စိတ်ချရတဲ့အစင်းရတဲ့ဘဝကိုရမယ်ဆိုသေးမှာကိုဒီလောက်ကြီးကြောက်မှာမဟုတ်ပါအဲ့ဒါဆရာလူကြီးအဲ့တိုင်ကိုထည့်ကြည့်ဟုတ်လားစားရမယ်လဲဥမာပေးတာရှိတယ်ဆိုဒီမြေဦးကွဲသွားလို့ရွှေဦးရမယ်ဆိုတာမြန်သိခင်ဒီမြေဦးကွဲမှာကိုသူဆွေးမှာမဟုတ်ထိလိုက်မှာမဟုတ်ဘူးဆရာကြီးရတော့ဘလူတောင်ရေးပြအောင်ဆိုကောင်းတဲ့ဘုရားကိုတေချာဖို့ရမယ်ဆိုတာကသိနေတယ်။တေတာကိုကြောက်မှာမဟုတ်ဘူးတဲ့။မကြောက်တဲ့ပြင်တချို့ဆိုရင်တေချင်စိတ်တော်ပေါက်ချင်ပေါက်မယ်တဲ့။ဘဝတစ်ခုနေရတာကြားလာတော့တနေ့လာလဲတာတနေ့လာလဲတာဆိုလက်ရှိဘဝကိုညင်းဝေဖြစ်တော့ဟုတ်လား။အဲဒီဘဝကိုစွန့်ညင်လေးတော်ပေါက်ပေါက်ပေါက်နိုင်တယ်လို့အဲ့လိုရှိရဆိုကြ။ဟုတ်လား။ဒါပါလေဆိုတော့ဘုဖုံတို့ရဲ့တော့ကိုယ်တိုင်သိထားရမယ်။ကိုယ်အကြောင်းနေပဲ။ကိုယ်ကဘယ်ပုံမှာယက်တည်နေတာတော့သမုဒ္ဒရာထဲမှာ။တန်တရားဆိုတဲ့သမုဒ္ဒရာထဲမှာကိုယ်ကဘယ်နေရာမှာယက်တည်နေတာတော့နပြောတုံးလေးပေါ်မှာယက်တည်နေဟုတ်လားတိကျစဉ်းစားကြည့်ဒါကနည်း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 စဉ်းစားကြည့်ရင်တကယ်မှန်းလဲဆိုတာတွေ့ရအဘလို့တော့ဘောခဏဘာမှမခိုင်မြဲဘူးဘယ်ချင်းပြက်မလို့ဇူးမတည်တာမဟုတ်ကံရှင်လေးနဲ့တော့ရတာကံရှင်ရုပ်သိမ်းတဲ့တနေ့အခုကောင်းကောင်းသာတော်ကြပြုံးဆိုမသာဖြစ်မှာသူကဟုတ်လားဟိုနေရာဘုံဘုံနဲ့တည်တဲ့နော်တကာကြီးတယောက်ရှင်ဟာအကြီးအကျယ်ကောင်းကောင်းသာနဲ့ဒုက္ခတန့်ပြီးရောက်တာဟုတ်လားဘာလို့ပြောရင်တာဘာလို့ဆိုတော့ကိုကဘယ်နာမှာယက်တည်နေတာလဲကပြောတော့ပုံမှာယက်တည်နေတာအန်ဒီအလွန်ကြီးတယ်။ဘာကြောင့်အန်ဒီကြီးတယ်လို့ပြောရသလဲ။ဒီအသက်ကဘာမှဟိုပြောလို့မရဘူးเนาะဒါတစ်ပိုင်းဒီရှင်သန်မှုရဲ့မရေရတဲ့သဘောเนาะစိတ်မချရတဲ့သဘောဒါတစ်ပိုင်းရှိတယ်။အဲ့ဒါရှိတယ်လို့ဘုန်းတို့ရဲ့စိတ်ကြီးရတယ်ပဲ။ဘာနဲ့ပေါင်းနေတာလဲ။တက္ကရာဒိဋ္ဌိနဲ့ပဲပေါင်းနေတာ။ဟုတ်လား။စိတ်ကလည်းပဲအချိန်မရွေးเนาะလောဘဒေါသမောဟဖြစ်ရှင်တိုင်းဖြစ်မယ်။ခန္ဓာကိုယ်ကလည်းအချိန်မရွေးပြက်ရှင်တိုင်းပြက်မယ်။အဲ့ဒီနှစ်ခုတိုက်မိပြီဆိုတာနဲ့အနာဂတ်ကဘလို့ဖြစ်ထွက်မှာဒုက္ခဖြစ်ပဲထွက်မှာနော်ဟိုတကူတည်မဲ့အချိန်လေးမှာကိုယ်စိတ်ကောင်းလေးဖြစ်ပြီးတော့ညပေးမယ်ဆိုတော့ကောင်းမှာပေါ့ဒါပေမဲ့ဘုံဘုံတို့ကကိုယ့်ရဲ့စိတ်ကိုငါအချိန်ကြီးကောင်းအောင်လုပ်မယ်ဆိုတဲ့အစူတရားပိုင်နိုင်မှုနိုင်နေမှုတကယ်တမ်းကမရှိသေးဘူးအဲ့ဒီဟာအရိယာဖြစ်မှာကိုယ့်ရဲ့စိတ်ကိုတိုင်းတာတစ်ခုထိအစဉ်အဆက်ပိုင်ပိုင်သွားကြတာနော်ပုထုဇဉ်တွေကစိတ်ကိုမပိုင်ဘူးငါဒီစိတ်ဖြစ်ခြင်းတဲ့ဆိုတိုင်းဖြစ်တာမဟုတ်ဘူးအာယုံကအဓိကကျူးကန်ခြင်းလေလားခုချိန်ကြောက်လို့ထိတ်လန့်စရာအာယုံနဲ့တွေ့ရင်ဘုန်းတို့ကြောက်မှာပဲအခုချိန်မမောစရာအာယုံနဲ့တွေ့ရင်ဘုန်းတို့မမောမှာပဲအခုချိန်ရေစရာအာယုံနဲ့တွေ့ရင်ရေမယ်အခုချိန်ငိုစရာအာယုံနဲ့တွေ့ရင်ငိုမယ်ဘုန်းတို့ကကိုယ့်ဘဝကိုယ့်စိတ်ကိုတကယ်တမ်းပိုင်ကိုမပိုင်အာယုံကျိုးဆွဲတိုင်းမလုပ်နိုင်လို့ကနေရတာသဘောပေါက်ရင်လားအဲ့ဒါအခုစေတော်ကြီးရှင်းပြတယ်ဘေးတွေဒါကိုမြင်အောင်ကြည့်ဝိနည်းပါဠိကဘေးနောက်ထန်တီများဥမ္တီများကြွေကြလာနဲ့နောက်ငှက်များအကိုင်းကျိုးတို့ပြန်တန်းတာပွာချားတယ်လို့မျိုးပွာချားတယ်ဆိုတာဥမာတစ်ခုပေးတာဟုတ်လားပြရပါတော့နော်ပင်လေကူးတင်မိုးကြီးနဲ့နော်ငပြောတုံးဖောင်မလေး
ဘယ်ပုံမှာကိုရက်တည်နေတယ်လဲဆိုတာဘုံဘုံတို့သိရမြင်ရမြင်ပေါ့ဟုတ်လားဒါကြောင့်မလို့ဘုံဘုံတို့တွေဟာကိုယ်တိုင်သိထားရမယ်ကိုယ်အကြောင်းတည်းဒါဘဝရဲ့အဆင့်အတန်းဟိုကဘယ်အဆင့်မှာရှိနေတယ်လဲဆိုတာပေါ့နားလည်ဖို့ကိုယ်အဆင့်ကိုကိုယ်တိုင်မြင့်တင်နိုင်ဖို့အတွက်ဒါအခြေခံမဖြစ်မနေသိကိုသိရမယ်အသိဉာဏ်ပညာပဲဟုတ်တယ်မဟုတ်လားဆက်ဆိုဘယ်ကဘဝရဲ့အဆင့်အတန်းကိုအသိဉာဏ်ပညာနဲ့တိုင်တာဒီနည်းပြောရင်ကိလေသာအထူပါနဲ့တိုင်တာနော်ဟုတ်လားကိလေသာတွေမှာအစွားဆုံးကိလေသာတက္ကဋ္ဌိတွေသူရှိနေတယ်အဲ့ဒါအញ្ញံသာကိញ្ញံသာတတ္တဝါဒါပေမဲ့ပုထုဇဉ်တွေမှာဘုန်းတို့တွေညံ့နေတာတော့ရှိသေးတာပေါ့လေဟုတ်လားပုထုဇဉ်ကလည်းဘယ်နှမျိုးထပ်ပိုင်းထားနေလဲအန္တပုထုဇဉ်ကလျာဏပုထုဇဉ်တို့ပိုင်းထားနေတယ်နော်အန္တပုထုဇဉ်ဆိုတာမှာကန်းနေတဲ့ပုထုဇဉ်ပေါ့တဘာဝတရားကိုမမြင်ဘူးဟုတ်လားသူတမယအတိကလေးလောက်တောင်မှမသိဘူးဒါပုဂ္ဂိုလ်တ attva မဟုတ်ဘူးတဲ့ရုပ်တည်နေလေးဖြစ်နေတာတဲ့တဘာဝတရားတွေအမြဲတမ်းပျက်စီးနေတာတဲ့ပျက်စီးမဲ့အရာတွေတဲ့အဲ့လိုအတိမျိုးသူမှမရှိဘူးဟုတ်လားအဲ့ဒီလိုမျိုးဒါဟာပုဂ္ဂိုလ်တ attva မဟုတ်ဘူးသဘာဝတရားတွေဖန်ဆင်းထားလို့ဖြစ်တာလည်းမဟုတ်ဘူးသူကသူအကြောင်းအကျိုးဆက်ဆက်ပြီးတော့ဖြစ်နေတဲ့တရားတွေမတည်မြဲတဲ့တရားတွေလို့ဈာပူနာဝလေးလောက်နဲ့သိတယ်စဉ်းစားတွေးခေါ်မှုနဲ့လက်ခံတယ်ဟောအဲ့ဒီအစဉ်မျိုးရောက်မယ်ဆိုရင်ဒါကပါကလျာဏပုထုရှင်ဟောဒါတွေကိုဘုံဘုံတို့တည်းနားလည်ရတယ်အဲ့တော့မြတ်စွာဘုရားရဲ့ဒီတ attva တွေရဲ့ဘဝအစဉ်အတန်းကိုသတ်မှတ်ပြဖို့လေဘလို့သဘာဝကြတယ်နောက်ကိလေသာထူလေအဆင့်နှိမ့်လေပေါ့နော်ကိလေသာပါလေအဆင့်မြင့်နော်တစ်ဖက်မှာကျတော့ဘလို့သတ်မှတ်တယ်ဉာဏ်ပညာပါလေညံ့လေနှိမ့်လေဟုတ်လားဉာဏ်ပညာကြီးမားလေအဆင့်အတန်းမြင့်လေအဲ့တော့ကိလေသာနဲ့ဉာဏ်ပညာလေသူကဆန့်ကျင်ဘက်အနေထားမှာရှိပညာတက်လာတာနဲ့တစ်ဖက်ကကိလေသာအလိုလိုမဖြစ်သွားရော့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 သွားတယ်သူကဘုံတော့ကိလေသာကိုပညာကိုမြင့်တင်တဲ့နီးနဲ့ပဲရှော့လို့ရတာသူ့ကိုဒါလိုက်သွားပြီးတော့ရှော့လို့ရတာမဟုတ်ဘူးဒါကိုနားလည်ဖို့တည်းပေါ့နော်ပို့လို့ရမှာကဒီအသိဉာဏ်ပညာကိုဒါပို့ပြီးတော့မတည်သေးတာသိအောင်မတည်သေးတာသိအောင်ရှုပြီးတော့သွားရမှာဒီဘက်ကအသိဉာဏ်မြင့်သွားတယ်ဒီဘက်ကမတည်လို့မှားတယ်မတည်လို့နော်ဒီချွေရင်းသွားတယ်ကိလေသာတရားတွေမဖြစ်သွားမလို့နည်းသွားဒါကိုပြောတာဟုတ်လားတန်တတ္တဝါရဲ့အစဉ်အတန်းကိုမပညာအနေအများနဲ့တိုက်တာလေကိလေသာအနေအများနဲ့တိုက်တာလေဆိုတာကိုနားလည်ပြီးဟိုဟာဘယ်အဆင့်မှာပဲရှိနေသေးတယ်လဲဆိုတာကိုဘုံတို့တဘောပေါက်ရအောင်ဟုတ်လားအဲ့ဒါပြီးဘုံဘုံပါဆက်ပြီးတော့ပြောကျင်တာတော့ဆရာတက္ကရာတိတိဆိုလေနော်အာချီးတဲ့ဆိုးွားတဲ့အကြောင်းတရားကြီးကိုမဖေရှားနိုင်သေးတဲ့အတွက်ကြောင့်အပေလေးဘုံလို့ဆိုရတဲ့အကြောင်းဘက်ခွေရကောင်းတဲ့အကျိုးရလက်ကိုဘုံဘုံတို့တွေဟာဇေယျမဖြတ်နိုင်သေးဘူးအဲ့ဒီအနေအထားလေးကိုဆက်ပြီးတော့ပြောကျင်တော့ဇေယျဖြတ်နိုင်တဲ့ပုံကိုယ်ရဲ့အနေအထားလေးနဲ့ရှင်းပြီးတော့သူတို့ကိုအားကျပြီးတော့အော်ကိုယ်လည်းပဲအဲ့ဒီလိုမျိုးဖြစ်အောင်လုပ်တဲ့နေဆိုတာမျိုးဖြစ်ဖို့ဟုတ်လားအဲ့ဒါကဘုန်းတို့ဣဒနာဘကတန်ယုတ်ပါဠိတော်ထဲမှာလက္ခဏတန်ယုတ်ဆိုရရှိတယ်လက္ခဏမတိကိုအကြောင်းပြုပြီးတော့ဟောခဲ့တဲ့ဒေသနာတွေပေါ့နော်ရှင်လက္ခဏဆိုတာကဘုန်းတို့ဟောရတိညင်အောင်ရှင်တထကြားဝူတာဟုတ်လားဥရဝေလကတ္တပါဘေယကတ္တပါနတိကတ္တပါဟုတ်လားအဲ့ဒီညီကိုရဲ့တပည့်နာမည်ဆော်ပြတရားကိုနားရလို့အကုန်လုံးရဟန္တာဖြစ်ကြတာတွေမှာသူပါတယ်ရှင်လက္ခဏဆိုအဲ့ဒီရှင်လက္ခဏာတနေ့တော့ရှင်မဘဗလန်နဲ့အတူတူဂိစကုတ်တောင်မှာတင်းတုံးနေတဲ့အလမနခင်လေးနဲ့ခါကြတော့ကိုလက်သုတ်သိမ်းပြီးတော့ရာဇယုံမျိုးလေးကိုဆွန့်ကန်ကြွားကြတော့အဲ့ဒါလိုဆွန့်ကန်ကြွားရင်တောင်ပေါ်ကဆင်းလာတောင်ပေါ်ဆင်းလာတော့အဲ့ဒီလမ်းခွလက်ရောက်တဲ့ခါကြတော့ရှင်မဘဗလန်ကောင်းငင်ကိုကြည့်ပြီးတော့ပြုံးနေတဲ့အဲ့ဒါကိုရှင်လက္ခဏာမြင်တယ်မြင်တဲ့ခါကျတော့ငါရှင်မဘဗလန်ဘာမှလည်းမမြင်မင်းနဲ့ကောင်းငင်ကြီးကြည့်ပြီးတော့ဘယ်လိုပြုံးနုံးမေးတဲ့ခါကျတော့ရှင်မဘဗလန်အရှင်လက္ခဏာတဲ့နှင့်ရဲ့ဒီမေခွန်းကိုအခုမမေးသေးနဲ့ဟုတ်မြတ်စွာဘုရားရဲ့ရှေ့တော်မှာရောက်တော့မှမေးတယ်အဲ့လိုအမိရှိအဲ့ဒါနဲ့ဆွမ်းခံဆွမ်းပုံပေးပြီးနေလေနေတန်ရှင်နေပြီးညချမ်းကာလညနေခင်းရောက်ပြီးဆိုတော့မှမြတ်စွာဘုရားထံတော်ဘာကိုချင့်ကပ်ကြတယ်အမြတ်စွာဘုရားရှေ့တော်မှာရောက်ပြီးဆိုတော့ရှင်လက္ခဏာမနေ့တုန်းကသူမေးတဲ့မေခွန်းကိုဒီယဟန်ပိဋကလူပိဋကတည်းချာမှာမေးတာအရှင်မောက္ခလမနေ့တုန်းကမြတ်စွာဘုရားရှေ့ကြမှာမေးပါဆိုတာအခုမေးမယ်။ကောင်းငင်ကြီးကိုကြည့်ပြီးတော့ဒါမှလို့ပြုံးတော့အဲ့လိုမျိုးမေးတဲ့ခါကျတော့ရှင်မဘောက္ခလာငါတဲ့သင်တဲ့အတူတူဆင်းလာတာကောင်းငင်မှာနော်ပြန်တန်းနေတယ်အယိုးစုပြိတ်တာတကောင်ငါတွေ့ရမေးတယ်အယိုးတွေကြီးပဲထဲထဲမှာနော်ဘာမှတိတ်ပြီးတော့မပါဘူးအယိုးတွေကြီးနေရဒါပေမဲ့ကောင်းငင်ပြန်နေအဲ့ဒီပြိတ်တာအဲ့ဒါငါဘာလို့မဟုတ်ပြီးတော့ကြည့်မိတော့ဆိုတော့ချောက်ချားဝေရကောင်းတယ်ငုံကြီးတံငါချားရဘူးဟုတ်ပါငုံကြီးတံချားရအဲ့ဒါနဲ့အတန်ချားလို့မော့ကြည့်လိုက်တဲ့အခါကျတော့
အဲ့ဒီအယိုးစုပြေးတာကိုတွေ့ရတယ်။ဘာလို့ तू ဩနေတာလို့ဆိုတော့သူ့ရဲ့ဒီအယိုးကြားတွေကနေနှလုံးတွေအသေးတွေဟုတ်လား။အဲ့ဒီအမျိုးတွေကိုဒီကြီးတွေစွန့်နေရအတင်းထိုးစိတ်လိုက်။သူကလည်းကောင်းကင်ပြန်အတောင်မှန်မပါမနဲ့ပြန်ပြန်။ဟိုအတောင်မှန်ပါတဲ့ကောင်တွေကသူ့လိုက်ပြီးလိုက်ထိုးစိတ်စိတ်။စမ်းကြည့်တဲ့လောကကြီးမှာတော့မယုံဘူးဆိုတဲ့အမြင်ကိုအခြေခံပြီးတော့မကြည့်နိုင်ဘူး။ဟိုညံမမိနိုင်ဘူးဆိုတဲ့အမြင်ကိုလည်းအခြေခံတတ်ဖို့လိုသေးတယ်။တော့တချို့ယူပါယုံနေရဒီပဂတိမျက်စိစကုပတာရနေမဖမ်းယူနိုင်ဘူးကိုယ့်ရဲ့မျက်စိကအာမသိပ်ပြီးတော့အစွမ်းတတိရှိတာမင်းမမြင်လို့မယုံဘူးလို့ဘာမှလုံးနေဟုတ်လားတချို့ယူပါယုံနေကနော်ဒီပဂတိစက်မျက်စိနဲ့မြင်နိုင်တဲ့ယူပါယုံနေမဟုတ်တကောအဋ္ဌိပတ်နဲ့ပြည့်စုံတဲ့ပုံစံတွေမှာမြင်နိုင်ကုရှင်လက္ခဏာယဟန္တာမြင်သလားမမြင်ဘူးရှင်မာမောက္ကလံမြင်တယ်သူကတကောအရာမှာအစ်တနေရတဲ့ပုံစံကိုဟုတ်လားအဲ့ဒါနဲ့သူပြုံးတာဟာဒုက္ခရောက်နေတဲ့တတ္တဝါကိုမြင်ပြီးတော့ဘာလို့ပြုံးနုံစဉ်းစားတယ်ရှိအဲ့ဒါကိုဒီတုတ်တံကိုဖွင့်တဲ့အထက်ကရာထဲမှာဖွင့်ပြထားတယ်။ तू ကဘာလို့ပြုံးတာလို့ဆိုတော့ तू ပြောရလေကမှန်သားတွေကောက်တယ်ကုသင်းလေးတွေသိချမ်းသာတာ။ဘာပြောလို့ဆိုတော့ तू သူ့ရဲ့ဒီပြည့်စုံမှုတံပတ္တိကိုယ့်ရဲ့တံပတ္တိကိုမြင်တာကတစ်ချက်။မြတ်စွာဘုရားရဲ့ဉာဏ်တော်ကြီးရဲ့နော်အံ့ဩစရာကောင်းတာကိုမြင်လိုက်တာကတစ်ချက်။ဒီနှစ်ချက်ကြောင့်ပြုံးမိတယ်တဲ့။သူ့ရဲ့ပြည့်စုံမှုကဘာတော့ဆိုတော့သူ့မှာအဲ့လိုမျိုးနောက်ကျုံညက်တဲ့ဆိုးရတဲ့ယုံနာဘဝတွေရတဲ့အကြောင်းမရှိတော့ဘူးအဲကြောင့်မလို့ဩဒီတတ္တဝါဒုက္ခရောက်နေတော့မားတော့တော်တော်လွတ်သွားပြီတော်သေးတယ်ဩနည်းနည်းချိနဲ့သွားတယ်နော်ကိုဘွားဟုတ်လားဒါတစ်ချက်နောက်တစ်ချက်ကဘာလို့ဆိုတော့မျက်စွာပြာဩကမဝိပါကောစင်ပြေရောနောက်ကံတွေကမကြံစီနိုင်လောက်အောင်ဆန့်ကျင်ပြီဒါကြောင့်ကံအစိမ့်တရားဖြစ်တဲ့အတွက်ကြောင့်အကျိုးပေးရတဲ့အစိမ့်တရားတတ္တဝါတွေကလည်းအမျိုးမျိုးဖြစ်နေတာမျက်စွာပြာဟုတ်လားဒီလိုဆန်းကျင်တဲ့ယုံနံတတ္တဝါတွေရဲ့လို့လောကမှာရှိနေသေးပါလားဆိုသူသိလိုက်ရမြင်လိုက်ရတယ်။အဲ့လိုသိတဲ့မြင်တဲ့တွေ့ကြောင့်အိုးမြတ်စွာဘုရားဟောတာမှန်လိုက်တာဟုတ်လိုက်တာမြတ်စွာဘုရားရဲ့အလုံးစုံကိုသိတဲ့တပ်ပညုတ္တဉာဏ်ဆိုတာတကယ်အံ့ဩစရာကောင်းတာပဲလို့မြတ်စွာဘုရားရဲ့ဉာဏ်တော်ကြီးကိုသွားပြီးတော့တတိရလိုက်ဒီနှစ်ချက်ကြောင့်သူပြုံးတာ။အဲ့တော့အဓိကကတော့ဘာလဲ။ကိုဒီဒုက္ခတွေကလွတ်သွားပြီဆိုလို့ပြုံးတာ။အဲ့ဒီလိုအပြုံမျိုးဘုန်းဘုန်းတို့တရားသမားတို့မှာဥဒ္ဓဇင်ဘောကနေဘယ်တော့ခါကလာမှမရနိုင်။ကြံတဲ့တံပိုးမရှိတဲ့ရေတရားမိုးတရားပြုလို့ပြုံးတဲ့တံပိုးမရှိတဲ့အပြုံးတွေပဲရှိမှာနော်။သဘောပေါက်ရလား။အေး။ဒါကြောင့်မလို့ဥဒ္ဓဇင်ဘောရဲ့အနေထားမှန်ကလေးတွေကိုဘုန်းဘုန်းတို့တွေကသဘောပေါက်ရမယ်။နော်။အဲမြတ်စွာဘုရားကအဲတုတ်တန်တပုတ်မှာဘယ်လိုဟောထားတာရှိလဲ။အေး။အယံဆင်းရဲတဲ့တတ္တဝါတွေကိုတွေ့လို့ရှိရင်ငါဒီလိုဖြစ်ခဲ့ဘူးတယ်လို့စဉ်းစားရမယ်။ဟုတ်လားအလုံးဘိုးပဲချမ်းသာတဲ့တတ္တဝါကိုမြင်ရင်ဒါမျိုးလဲငါဖြစ်ခဲ့ဘူးသေးတာပဲလို့စဉ်းစားရတယ်ဘဝတန်တရားမှာဘုန်းဘုန်းတို့ကနှိမ့်ကြတဲ့ဘဝမျိုးစုံကိုလည်းပဲနေခဲ့ထိုင်ခဲ့ဘူးလို့မြင့်မြတ်တဲ့ဘဝမျိုးစုံကိုလည်းနေခဲ့ထိုင်ခဲ့ဘူးလေဘဝထဲမှာဘာမှအထင်သေးစရာမရှိဘူးဘာမှအထင်ကြီးစရာလည်းမရှိဘူးဆိုတဲ့အမြင်ကိုရောက်သွားစေနိုင်မြင်မှတဲ့တတ္တဝါတွေကိုမြင်ရင်လည်းငါဖြစ်ခဲ့ဘူးတဲ့ဆိုရင်အထင်ကြီးစရာမရှိဘူးအခိုက်အတန့်အရာနေလိုက်မြင်လိုက်သွားနေတာဘယ်သူမှသာဝရနေနေတာမရှိဘူးလေသူမှသာဝရမြင်နေတာလည်းမရှိဘူးအဲ့ဒါဘုံကဘာစဉ်းစားမိတော့ဆိုတာငါဆင်းရဲခဲ့ဘူးတယ်ငါချမ်းသာခဲ့ဘူးတယ်ဟုတ်ပြီငါဆင်းရဲခဲ့ဘူးတယ်ဆိုတာလေငါဆင်းရဲတဲ့ဘဝတွေကိုသွားရအောင်မှာပါလားဆိုတဲ့အတွေးကပို့ပြီးတော့ထိတ်လန့်စရာကောင်းတယ်ဆိုတာပြောချင်တယ်မဖြစ်ခဲ့ပြီးသားတွေကတော့ဒါပြီးခဲ့ကြပြီပေါ့နော်နောက်မှဖြစ်နိုင်တဲ့အလားအလာရှိတာတွေကဘုံကပို့ပြီးတော့အရေးတကြီးစဉ်းစားမိဖို့မလိုဘူးလားလို့အဲ့လိုမျိုးမြတ်စွာဘုရားရဲ့ရှေ့မှာเนาะရှင်မဘောက္ကလံကဒီပြိတ္တာရဲ့အကြောင်းကိုပြောပြပြီးတော့ဒါကိုမြင်လို့ပြုံးတာဆိုမြတ်စွာဘုရားဒါမင်းရှိရင်ဆိုတော့ဩငါရဲ့တပည့်တော်ကနေအသိနိုင်မြင်နိုင်ပြီးတော့နေကြပါပြီဆိုတာเนาะအသိဉာဏ်နေလဲပြည့်စုံရပြီတကယ်စင်စစ်အဖြစ်ငါဟာအဲ့ဒီပြိတ္တာเนาะဘုရားဖြစ်ပြီးတဲ့ညကလေးကစပြီးငါတိတယ်မြင်တယ်တဲ့မြတ်စွာဘုရားအဲ့ဒီပြိတ္တာတကယ်စင်စစ်ဟောဒီရာဇုံမျိုးထဲမှာအချိန်လုံးကဖြစ်ခဲ့ဘာလို့ပြီးတော့အသက်မွေးအောင်ဆိုတော့နွားတက်ပြီးတော့အသက်မွေးတာအဲ့ဒါဒီထက်ကရာထဲမှာတော့သူကအသေးစိတ်ရှင်းပြသူနွားတက်တဲ့အခါကျတော့နွားကိုအသားတရားအယူတရားသူလောက်တာတွေရှိအဲ့ဒီအယူတွေကဂတိနမိတ်အနေနဲ့ထင်ပြီးတော့ငရေကြပြီးမှဒီပိဋ္တာဘောကသူကရောက်တာဟုတ်လားကမ္မနမိတ်ကံကမ္မနမိတ်ဂတိနမိတ်ဆိုကြားဘူးတယ်မဟုတ်လားနော်သူကံပြုစဉ်အခါတုန်းကဟုတ်လားနော်ကံကမ္မနမိတ်ပေါ့ဒီဥစ္စာနော်ကမ္မနမိတ်နော်ထင်ပြီးတော့သူဒီအယူစုပိဋ္တာကြီးသူဖြစ်တယ်ဒီအယိုးကြီးကိုကြည့်အယိုးကြီးကိုစိတ်ထဲဆွဲနေတယ်ဆိုကြပါစို့ဟုတ်လားဒီသဘောလေးတွေလက်ဒီစာထဲမှာအခြေဖွင့်ပြတယ်အဲ့တော့မြတ်စွာဘုရားဩအတိမြင်ပြီးတော့နေကြပါပြီဆိုတာငါဘုရားဖြစ်ကြတဲ့အစဒီတတ္တဝါကိုမြင်ခဲ့တယ်
ဒါပေမဲ့အဲ့ဒီတုန်းကငါဘဇုကိုမှဒီတ attva ကိုမြင်ခဲ့တယ်လို့မပြောခဲ့ဘူး။ဘာဖြစ်လို့လဲဆိုတော့ငါဘက်ကတတ်တည်မရှိဘူး။ဒါငါမြင်ခဲ့တယ်လို့ပြောလို့ရှိရင်ဘဇုမှဒီဟာကိုယုံမှာမဟုတ်ဘူး။ဘဇုကမြင်မာတယ်လို့တတ်တည်လည်းပြရတာမရှိဘူး။သူတယောက်တည်းပဲဒီဟာကိုသိတယ်။အဲ့တော့တတ်တည်မရှိတော့သူမပြောဘူး။ဘာဖြစ်လို့မပြောလဲဆိုတော့မယုံတဲ့လူတွေနော်မယုံရင်တည်းဟူသောအကြောင်းကြောင့်များစွာအကျိုးမဲ့ကြမယ်ဆိုတော့သိတယ်။ဒါလေးကိုဟိုဖတ်ရတော့လည်းပဲစိတ်ထဲမှာအော်လောကမှာနော်ဘာတွေကိုပြောရမယ်ဆိုတာကိုသိဖို့လိုသလိုပြောစရာတွေရှိဖို့လိုသလိုဒီအချိန်မှာမပြောသင့်ဘူးဒီလူတွေကိုမပြောသင့်ဘူးဆိုတာကိုလည်းသိဖို့လိုသေးပါလားလို့ဒါကိုလည်းဘုံဘုံကတွေးမိဒါကတော့ဒီတရားနဲ့တော့အရင်ကြီးမဆက်ဆံဘူးစဉ်းစားကြည့်ဟုတ်လားတချို့ကိစ္စတွေကကိုသိထားတာမှန်တယ်ဟုတ်လားဒါပေမဲ့ဒီမှန်တာကိုဘယ်သူမှပြောလို့မရဘူးပြောလို့မရဘူးရတယ်ဆိုတာကိုလည်းဘာလို့ကိုလိုလဲသိဖို့လိုသေးရဲ့နော်မှန်တယ်ဆိုပြီးဆွတ်ပြောလို့မရဘူး။မှန်တာကြီးကိုအများစုကလက်မခံနိုင်ဘူးဆိုရင်ဘာဖြစ်နိုင်ရော?အကျိုးမဲ့နိုင်တယ်ဒုက္ခများတယ်။ကိုပြောတာလည်းပဲလူရင်းမရောက်တော့ဘူးအကျိုးရှိတဲ့ဘက်ကိုမရောက်တော့ဘူး။ကိုကလည်းအကျိုးရှိသေးခြင်းလို့ပြောတာပဲ။ဒါပေမဲ့အကျိုးရှိတဲ့ဘက်ကိုမရောက်ပါဘဲနဲ့သူ့ရောကိုရောအကုန်လုံးအကျိုးမဲ့တွေနဲ့ပဲအဆုံးသတ်သွားတာမျိုးဖြစ်တတ်တယ်နော်။ဒါကြောင့်တချို့အကြောင်းအရာတွေကကိုတည်တိုင်းပြောလို့မရဘူး။တစ်ဖက်ကနားလည်နိုင်မလားလက်ခံနိုင်မလားကြားကိုလိုက်ပြီးတော့သဘောပေါက်နိုင်တဲ့အနေအထားမျိုးရှိမလားဆိုတာကဘုံဘုံတို့သိဖို့မလိုဘူးလား။အဲ့ဒီအပိုင်းကိုလိုနေတဲ့ပြောင်းတချို့လူတွေပြောရင်းနဲ့ညင်းညာခုံညာနော်အဆင်မပြေဖြစ်ကြတယ်အများကြီးရှိတာဆိုလေဟုတ်လား။ဒါကဒီစကားလေးကိုအမှတ်ရတယ်ဘုံဘုံကပြောပြတယ်နော်။တပ်ပါလေအဓိကပြောရင်တာနော်။တတ္တဝါတွေရဲ့အနေအထားကိုမြတ်စွာဘုရားကပညာအစဉ်အတန်းကိလေသာအစဉ်အတန်းကိုကြည့်ပြီးတော့သတ်မှတ်တယ်။ဘုံဘုံတို့ရဲ့တတွေရဲ့အနေအထားကအလွန်နှိမ့်ကြတဲ့အနေအထားမှာပဲရှိနေသေးတယ်အဲ့ဒီဆံလေးတွေမြင်တိုင်းဘုံတို့မှာမပြုံးနိုင်ဘူးဟုတ်တယ်မဟုတ်လားဘလို့ပြုံးမျိုးတော့အားတော့ဒါမျိုးဖြစ်တော့ဘူးဆိုတဲ့အပြုံးမျိုးမရှိဘူးအဲ့သူတို့ရေတရားလေးတွေလောက်ပြန်လို့ရေတာလောက်ပဲရှိတာပဲဟုတ်တယ်မဟုတ်လားတကယ်တမ်းကသူတို့နဲ့ကိုယ်နဲ့ကဘာထူလဲဘာမှထူတာမဟုတ်သေးဘူးတော့အရင်ကြီးကိုပြချမ်းသာမှုဘာမှရှိသေးတာမဟုတ်သူတို့လည်းပဲလောဘဖြစ်စရာတွေ့လောဘဖြစ်တယ်ဒေါသဖြစ်စရာတွေ့ဒေါသဖြစ်တယ်သူတို့လည်းသိပြီးရင်အနာဂတ်ဘဝဘာရဲ့လို့မသိဘူးကိုယ်လည်းအနာဂတ်ဘဝဘာရဲ့လို့မသိဘူးသူတို့လည်းအကြည့်တဲ့ချောင်မျိုးနဲ့တိဆောက်တာလေကိုယ်လည်းအကြည့်တဲ့ချောင်မျိုးနဲ့တိဆောက်တာသူနဲ့ကိုနဲ့ကြီးအကျယ်ကွပြချမ်းသာမှုရှိတယ်ဆိုရင်ဘယ်အချက်မှရှိမှာမဟုတ်တင်ပဲသူတို့ကအဲ့ဒီဒုက္ခကလွတ်အောင်လုံနိုင်တဲ့အခွင့်အရေးသူတို့မှမရှိဘူးဘုံဘုံတို့ကအဲ့ဒီဒုက္ခကနေလွတ်အောင်လုံနိုင်တဲ့အခွင့်အရေးဘုံဘုံတို့မှရှိတယ်ဒါပဲကြီးမားတဲ့ကွပြချမ်းသာချက်အဲ့ဒါမနေ့ပြန်ကြတော့အဲ့ဒီအခွင့်အရေးကြောင့်ပြောမှာဟုတ်လားအခုပြောခဲ့တာတွေကဥယျာဉ်မကောင်းတဲ့အခြေအနေတွေအကြောင်းကြီးပြောနေတာနော်မနေ့ရက်လည်းပါတယ်ပေးမှာဒါလည်းလူကြံပြောနေတာမဟုတ်လေတကယ်သိရမှာပဲတကယ်ပြဿနာလေးပဲဟုတ်တယ်မဟုတ်လားမသေးခင်မှာမပြောမှတော့အနာအုံးမဲ့အခက်မသိနော်စဉ်းစားမိဖို့လိုတယ်နော်အဲ့ဒါတွေကိုခင်ဗျားတို့အစဉ်ပြေပြေရင်ဆိုင်နေတဲ့အနေအထားရှိမလားမရှိဘူးလားဒါပြောခဲ့တာရိုးရိုးလေးပဲဟုတ်လားဒီကနေ့တော့မပြောတာသက်ကာယဒိဋ္ဌိနဲ့သူ့ရဲ့စွမ်းရင်တတိသူ့ကြောင့်ဖြစ်နေတဲ့နောက်ဆက်တွဲဆူယိုးတွေအဲ့ဒီအနေအထားအဲ့ဒီအဝန်းဝိုင်းထဲမှာပဲခင်ဗျားတို့ဟာရှိနေသေးတယ်ဟုတ်လားကိုယ်တိုင်သိထားရမယ်ကိုယ့်အကြောင်းများဟုတ်လားအဲ့တော့ဆက်ပြီးတော့ဘုန်းတို့ဗာပြောခြင်းတော့ကျန်တဲ့အချိန်လေးမှာနော်ဒီနေ့ပြောဖို့စီစဉ်ထားတာလေးဒီသက်ကာယတိတိဟာအလွန်တရာမှတတ္တဝါတွေရဲ့ပုံမှာနော်အကြီးမားဆုံးသောဆူယိုးတွေကိုဖြစ်စေနိုင်စွမ်းရှိတဲ့အရာဖြစ်တဲ့အတွက်ကြောင့်ယေရှုဘုရားဘဝမှာအရေးအကြီးဆုံးလို့ဟာဘာလဲလို့မေးရင်သက်ကာယတိတိကိုဖိရှားတဲ့အတွက်အရေးကြီးဆုံးတော့ပြောဒါလည်းပဲဘုန်းတို့ကပြောခြင်းမေးဟုတ်လားလူတွေကိုဘယ်လို့အရေးကြီးဆုံးတော့ဒီချိန်မှာဘာအရေးကြီးဆုံးတော့မြို့မေးရင်တော့ကိုပြောခြင်းကပြောကြမှာနော်ဘာအရေးကြီးတယ်ဘယ်ဟာလုပ်ဖို့အရေးကြီးတယ်အခုချိန်ဘာပြောလိုက်ဖို့အရေးကြီးတယ်အရေးကြီးတာလည်းအမျိုးမျိုးရှိထွက်လာပါတော့နော်အဲ့မြတ်စွာဘုရားရဲ့အမြင်အရာအရေးကြီးဆုံးအလုပ်ဟာဘာလဲဆိုတော့ဒီတုတ်တန်လေးမှာတွေ့ရတယ်ပေါ့နော်တုတ်တန်ရဲ့နာမည်ကတတိတုတ်တန်နော်ဘုလိုမြတ်စွာဘုရားဒီတုတ်တန်လေးဟောလို့ဆိုတော့ဟောမြတ်စွာဘုရားလက်ထက်ကပြမာကြီးတူမြတ်စွာဘုရားဒီကိုရောက်လာတယ်တဲ့ဆန်းကျင်တဲ့ကိစ္စတွေနော်ဒါတွေကဟုတ်လားတာမန်သူတွေမသိနိုင်တဲ့နော်ယုံဖို့ခက်တဲ့အကြောင်းတရားတွေပေါ့။ညာညာညလိုအရာမျိုးမှလာတာပဲသူက။ဟုတ်လား။လာပြီးတော့မြတ်စွာဘုရားသူလျှောက်တယ်တဲ့။ဘာလျှောက်တော့ဆိုတော့အဋ္ဌယဝိယဩမတောဒန်ရှပါနေဟောမတ်တတိ။ကာမရာဂပဟာနာယတတောဘိက္ခုပရိပစီ။မြတ်စွာဘုရားတဲ့။ခေါင်းကိုမီးလောင်တဲ့လူ၊ရင်ဝါကိုလှန်ဆူးနေတဲ့လူ။နော်။ရင်ဝါကိုလှန်ဆူးနေတဲ့တတိဆိုတာ။လှန်ကိုပြောတာဟုတ်လား။အတ္တိယဝိယဩမတ္တရင်ဘတ်ကိုလှန်ဆူးနေအသေးသေးဘူးဆူးရတန်လန်းကြီးရောနော်ရင်ဝါကိုလှန်ဆူးနေဒါရှမန်တော့ကမတ်တူကြီးခေါင်းကမီးလောင်တယ်ခေါင်းကဆန်မီးလောင်နေတယ်အ
ဲ့ဒီလှမ်းစုနေတဲ့လူမီးလောင်နေတဲ့လူမှာဒီလှမ်းကိုနှုတ်ဖို့နော်ဒီမီးကိုငိမ့်ဖို့ဘလောက်အရေးကြီးတယ်သူ့ဘဝမှာအဲ့ဒီအချိန်ကအဲ့ဒါဟာအရေးကြီးဆုံးပဲအဲ့ဒါဟာအရေးကြီးနော်ဖေရှားဖို့လှမ်းနှုတ်ဖို့လှုပ်တဲ့လူမျိုးတဲ့ကာမရာဂပဟာနာယနော်ကာမအာယုန်ရဲ့ပုံမှာဆွဲမဲ့နေတယ်လူချင်းနေတယ်လို့ဆိုတဲ့ကာမရာဂတရားကိုဖေရှားဖို့အတွက်တတောပိခုပြိပစီနော်ရှင်ယဟန်နေလူတွေဆိုတာနော်ဒုက္ခငြိမ်းရင်တဲ့လူဆိုတာအဲ့ဒီကာမရာဂကိုပယ်ရှားဖို့ကြိုးစားတဲ့နေ။သူကလောကမှာအရေးကြီးဆုံးလို့ဟာကာမရာဂကိုပယ်ဖို့သူပြောတာ။ဟောကာမရာဂဆိုတာသိရနော်။အယောင်နေအတန်နေအနှံ့နေအရာသာတွေအတွေ့အထိတွေဒါကိုပါခေါ်တော့အာယုံ၅ပါး။အဲ့ဒီအာယုံ၅ပါးထဲမှာမှလူချင်းစရာနှစ်သက်စရာမျက်နှိုးစရာကောင်းတဲ့အာယုံကာမအာယုံကိုခေါ်တာ။ဟုတ်လား။အဲ့ဒီကာမအာယုံရဲ့ပုံမှာဆွဲမဲ့တာကိုပါခေါ်တော့ကာမရာဂ။အဲ့ဒီကာမရာဂကိုပယ်ရှားဖို့အရေးကြီးတယ်လို့ပြော။ဘာလို့သူကအဲ့လိုပြောလဲ။သူရဲ့အမြင်လေးကကျမလေးဆိုတာအလွန်တရာမှတတ်တန်းရှိအောင်တတ်တန်းရှိတဲ့အခါကျတော့ဒီနတ်တွေလူတွေလူတွေတင်မကောက်တော့နတ်တွေပါကြည့်နော်သူကကဘာပေါင်းကိုယာနဲ့ထောင်းနဲ့တောင်းနဲ့ချီပြီးတော့ရှိတာကိုကျမလေးကဟုတ်လားအဲ့တော့ဒီနတ်တွေဆိုတာလေသူတို့နဲ့စားတော့ဘာမှမလို့ဒီကဘာပြွင့်မှာပဲဖြစ်လိုက်ပြက်လိုက်တဲ့ပုံမျိုးလူဆိုတော့မပြောနိုင်တော့ပေါ်လိုက်ပြောက်လိုက်တဲ့ပုံမျိုးဟုတ်လားအဲ့တော့သူရဲ့ဒီအမြင်လေးမှာဒီနတ်တွေလူတွေအိဆန်တွေမပြောတော့ဘူးဒီတော့အသေးမြန်တာကိုသူထည့်မပြောတော့ဘူး။နတ်တွေလူအခုပဲမွေးလာတယ်။တော့ကြားတော့မရှိတော့ဘူးလို့သူအဲ့လိုမြင်ရတယ်။ဘလို့မြန်တော့ဘုန်းကြီးတို့ရဲ့ဘဝလေးကဒါပေမဲ့ဘုန်းကြီးတို့ကတော့ကိုယ့်ကိုယ်ကိုဘလို့ထင်းနေတာ။ဟာကဘာတီတွေကြီး။ကိုယ့်ကိုယ်ကိုကဘာတီတွေပြတ်ထွက်တာနော်။ပေချာစင်းတာဟုတ်လား။အခိုင်အမာကိုတွက်ထွက်တာအပြစ်ပါကုန်ပါဘူး။ဟုတ်လား။ဂျမားရဲ့အမြင်မှာဘလို့မြင်နေတယ်။အခုပဲမွေးလာတယ်ဒီကောင်လူခဏနေမရှိတော့အသေးမြန်လိုက်တာ။သူကတော့မှသာဝရသဘောမျိုးကြီးဖြစ်နေတယ်။ဒီတရားဝါဒီနဲ့ဆိုင်သူအလုံးကိုကြာမြင့်တဲ့ကာလသက်ရှိဆိုနော်အဲ့ဒါသူဆက်ပြီးတော့စဉ်းစားတယ်ဘာလို့ဒီတရားဝါဒီတွေဟာအခုပဲမွေးခုပဲတည်မြန်မြန်ပြေနေကြတော့မတို့လို့ဘာလို့အကြာကြီးမနေရတာလို့အဲ့လိုမေးတဲ့ခါကျတို့လို့ဇံမရဘူးသူတို့မှာအသက်တူကြတယ်တို့ဇံရလို့ရှိရင်တို့အသက်ဒီလောက်ကြီးမတူဘူးတို့ဇံဆိုတာလဲကာမရာဂကိုပယ်နိုင်မှရမှာဒီကာမရာဂရှိနေလို့ဇံကလည်းမရဘူးဒီအာယုံအမဲ့နေတဲ့ခါကျတော့ဓာတ်တဲ့ကောင်းတဲ့ဇံကိုသူရအောင်လုဖို့အတွက်သူအချိန်လည်းမရှိဘူးလုချင်းသိလည်းမရှိဘူးသူဒီထဲပဲပြောနေတာပေါ့နော်အဲ့တော့ကာမရာဂကိုသာပင်နိုင်မယ်ဆိုရင်ဇံရမယ်ဇံရလို့ရှိရင်အသက်ရှင်မယ်ဓာတုရဲ့အမြင်ဒါကြောင့်မလို့တတ္တဝါတွေဟာခေါင်းလောင်းနဲ့မိရင်ဝကိုစူးနေတဲ့လှံကိုနှုတ်တာထက်ကာမရာဂကိုပင်ရှားဖို့ပို့ပြီးတော့အရေးတကြီးလုတဲ့နေလို့သူ့ရဲ့အမြင်ကပြောတာဟုတ်လားအဲ့လိုပြောတဲ့အခါကျတော့ညက်စွာပြန်သူ့ရဲ့စကားကိုပြင်ပေးတာလုံးလုံးလည်းလာကြီးမဟုတ်ဘူးလို့ပြောလိုက်တာမျိုးတော့မဟုတ်ဘူးပြင်ပေးတာသူစကားလေးကိုပဲယူပြီးတော့ပြောတယ်မြတ်စွာဘုရားတတိယဝိယဩမတော်ဒါရှမနောဝမတ္တကိသက္ကာယဒိဋ္ဌိပဟာနာယတတောပိခုပရိပစီနော်ခေါင်းလောင်နေတဲ့မိရင်ဆူးနေတဲ့လှံနှုတ်တာထက်သက္ကာယဒိဋ္ဌိကိုဖေရှားဖို့အတွက်တတိရှိဦးစွာပြုတ်ပြီးတော့တတ္တဝါတွေဟာကျုံမအထုတ်တဲ့နေကမယာကရဲ့နေရာမှာဘာပြောင်းပြောလိုက်တာလဲသက္ကာယဒိဋ္ဌိကိုပြောလိုက်တာဟုတ်လားသက္ကာယဒိဋ္ဌိပဟာနာယဟုတ်လားဒီနေ့တရားတစ်ပုဒ်လုံးမှာသူ့နာမည်ကြီးပြောတာနော်တက္ကာယဒိဋ္ဌိနော်တက္ကာယဒိဋ္ဌိစကလုံးသုံးလုံးတဆိုတာထင်ရှားရှိတာထင်ရှားဖြစ်နေတာနော်ကာယဆိုတာရုပ်တည်နံရဲ့အပေါင်းကိုပြောတာအထင်ရှားဖြစ်နေတဲ့ရုပ်နံအဲ့ဒါရဲ့ပုံမှာဒိဋ္ဌိအမှားယွင်းတဲ့အမြင်ဖြစ်နေတာနော်အမှားယွင်းတဲ့အယူဖြစ်နေတာဒါတက္ကာယဒိဋ္ဌိဆိုတာဒီထင်ရှားဖြစ်နေတဲ့ရုပ်နံရဲ့ပုံမှာအထင်မှားနေတာရုပ်နံကိုရုပ်နံလို့ကိုမမြင်ဘူးရုပ်နံကိုဘလို့မြင်နေအောင်မြင်နေသလိုကိုမြင်နေတာဟုတ်လားအဓိကတော့ဘယ်လိုမြင်တာလဲပုဂ္ဂိုလ်တတ္တဝါတော့မြင်နေလားငါတို့မြင်နေလားသူတို့မြင်နေလားဒီသဘောလေးတွေနားလည်ရမှာဟုတ်လားအဲအဲ့ဒီတက္ကရာတိတိကိုပေးရှားဖို့အရေးကြီးဆုံးလို့မြတ်စွာဘုရားဖြေပေးတာအဲ့ဒီမှာအဖြေထဲမှာဘုန်းဘုန်းတို့တက္ကရာတိတိကိုဗာနဲ့ဖေရှားမှာလို့ဆိုတတောဘိက္ခုပရိပစီနော်တတောဘိက္ခုပရိပစီနော်တတောဆိုတာတတိကိုပြောတာနော်တတိပဋ္ဌာန်တရားအားလုံးကိုနားလည်လိုက်ရမယ်လို့ဘုန်းဘုန်းကတို့ပြောချင်တယ်ဟုတ်လားကိုယ်ခန္ဓာမှာဘာပဲဖြစ်ဖြစ်အမတ္တိလေးထားပြီးနေတာပေါ့တတိပဋ္ဌာန်ဆိုတာဟုတ်လားဖြစ်နေတာကိုဖြစ်နေတဲ့အတိုင်းလေးပဲသိအပူလူတွေမလို့ဘူးကိုထင်တာတွေကိုရဲ့အတွေးတွေရောဆွတ်ထားတာမရှိဘူးပူတာကိုလည်းပူတယ်လို့ပဲသိလိုက်တယ်အေးတာကိုလည်းအေးတယ်လို့ပဲသိလိုက်တယ်မျက်လွှာလေးချပြီးတော့ဘုန်းတော်ကကိုယ့်ကိုပြန်ပြီးတော့ကြည့်ကြည့်ဒါအစကနဦးစမျက်တိလေးမိတ်မိတ်ချင်းရတော့ဟိုမမကြီးထိုင်နေတဲ့ယူရိုရိတ်တွေကိုယ့်ပုံတန်ကြီးမြင်နေမှာပေါ့ဟုတ်တယ်မို့လားမျက်လုံးလေးမိတ်လိုက်တာနဲ့ကျူရိုရိတ်တိစိတ်ထဲမှာမြင်နေမယ်နော်အဲ့ဒီနားနေမရက်နေဘာဆက်သွားနေထိနေတဲ့ဘောလိုက်တိဟ
ဟုတ်လားထိနေတဲ့သဘောဆိုအဲ့လိုယူရီတွေပုံသဏ္ဍာန်တွေပါသေးလားမပါတော့ဘူးထိနေတယ်အဲ့ဒီထိတာကိုသိပါများလို့ရှိရင်ထိတာထဲမှာဘာတွေပါမလို့ပူတာတွေပါလိမ့်မယ်အေးတာတွေပါလိမ့်မယ်မပူမအေးနွေးနွေးလေးတွေပါလိမ့်မယ်မြို့မြို့ပဲဒါတေဇောဝင်းကျင်နော်တေဇောရဲ့နယ်ပယ်ပေါ့ဟုတ်လားမီးရဲ့နယ်ပယ်ဟုတ်လားမာတာတွေပြော့တာတွေနှုတာတွေညံ့တာတွေအဲကျန်းတာတွေဒါတွေကိုခွန်ခွန်တို့တွေ့ရလိမ့်မယ်ဒါပါလို့နော်ဝါရောရဲ့နယ်ပယ်မို့ပထူရဲ့နယ်ပယ်ပေါ့ဟုတ်လားလှုပ်နေတာတွေတွန်းနေတာတွေဒီသဘောမှာတော့လေရဲ့နေပဲဝါရောရဲ့နေပဲဟုတ်လားယိုရှိနေတာတွေဖွဲ့စည်းထားတာတွေတင့်ကျပ်တော့ဖွဲ့စည်းထားတာတွေယိုရှိနေတာတွေဒါတွေကိုညံထဲမှာမြင်မယ်ရှင်တာပါလားအာဘောရဲ့နေပဲပေါ့ဒီတက်ကြီးလေးပါပဲရှိဟုတ်လားတက်ကြီးလေးပါနေပေါ့ဒီဆောက်တာတက်ကြီးလေးပါအခြေခံပြီးဘာလုပ်တာလဲဒီဆောက်တာဒီအရှုဝေးကြီးဟုတ်လားပုဂ္ဂိုလ်တ attva ဆိုတာဘယ်နာမှာမှရှိတာမဟုတ်ဘူးအကောင့်ထဲအလုံးရဲ့ပုံတရဘယ်နာမှာမှတကယ်တမ်းကရှိနေတာမျိုးကိုစိတ်နဲ့တကယ်တိလို့ရတယ်အရာပါလေ။ပူတာအေးတာမာတာပြော့တာနှုတာကြမ်းတာဟုတ်လား။တွန်းတာလှုပ်တာယူတာဖွဲ့တာဒီသဘောလေးတွေခမလို့ရခန္ဓာမှာထင်ရှားမသိနိုင်ဘူးလား။သိနိုင်တယ်။အဲ့ဒါကိုတိလို့ရှိရင်အဖြစ်သွားပြီ။အဲ့ဒီတိနေတဲ့အခိုက်အတန့်မှာတက္ကာတိတိအရှိဟုသူအမှန်အမှန်တိုင်းသိနေတာလေ။ဟုတ်လား။ဘုံတော့အဲ့ဒီအမှန်တွေကိုမသိတဲ့အခါကျတော့ဘာအမြဲတမ်းဝင်ဝင်လာ။တက္ကာတိတိရပဲဝင်ဝင်လာ။ဟုတ်လား။ဒါမို့လို့ဒီတက္ကဒိဋ္ဌိကိုဖယ်ရှားနိုင်တဲ့ယုံနံကိုယုံနံမယ်လို့မှန်မှန်ကန်ကန်တိတဲ့အဋ္ဌဉာဏ်ပညာကိုဘုန်းတော်ရအောင်ကြိုးစားရတယ်။အဲ့ဒါကိုသိပါများလို့ရှိရင်ဒီယုတ်တည်နံတွေဒီသဘာဝတရားတွေဟာတော့ဒီမြဲမှုမရှိတဲ့အမြဲတမ်းပြောင်းလဲနေတဲ့ယက်တည်မှုမရှိတဲ့သဘာဝတရားတွေဆက်ပြီးတော့ तू သိလာပြီ။ကိုယ်ပဲဖြစ်လာတဲ့ဒါမှမဟုတ်တော့နောက်တစ်ခါထပ်ဖြစ်တယ်။ဟာနောက်တစ်ခါထပ်ဖြစ်တယ်။အတိအသေးပဲထပ်ထပ်ဖြစ်နေတယ်ဆိုတော့အဟောင်းအဟောင်းတော့ရှောက်ပဲကုန်ခန်းလိုက်တယ်ပေါ့။ကြောက်ပြက်လိုက်နေတယ်ပေါ့။ဒီသဘောတွေကိုဘုန်းတော်နားလေသဘောပေါက်မယ်ဆိုရင်ဉာဏ်ဘာလို့လာလဲခေါ့နော်။နည်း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 မြင့်လာရင်ပေါ့ခေါ့။အဲ့ဒီလိုဉာဏ်ပညာမျိုးကိုဘုန်းဘုန်းတို့တွေကရအောင်ရှာမိကြရမှာ။အဲ့ဒါမှတက္ကာဒိဋ္ဌိကိုပေးနိုင်တဲ့အလုပ်ကိုလုပ်ရရောက်။သူ့ကိုပေးနိုင်မှသူ့ကြောင့်ဖြစ်လာမဲ့နောက်ဆက်တွဲတော့အကုသိုလ်ကံတွေလွန်ကျူးမိတာတွေအကုသိုလ်ကံတွေကိုလွန်ကျူးမိတဲ့အတွက်ကြောင့်အကျိုးရလတ်ဆိုးတွေဖြစ်တဲ့အပေလေးပုံဒါတွေနဲ့အကုန်လုံးဘုန်းဘုန်းတို့ကမလုပ်တော့ဘူး။ဇေယျပြတ်ပြတ်ဟုတ်လား။နောက်မှရှိရင်ဘုန်းဘုန်းတို့ကအချိန်၄ဆိုးကနေပြီးတော့ရုံးထွက်နိုင်မှာမဟုတ်ဘူး။အဲ့တော့ကိုဘဝဟာအချိန်၄ဆိုးထဲမှာပဲရှိနေပါသေးတယ်ဆိုတာကိုအစကနူသိရတယ်။ဘင်းအဲ့ဒီအခြေအနေဆိုကနေလွတ်မြောက်ခြင်းစိရှိရမယ်။အဲ့ဒီအခြေအနေဆိုကနေလွတ်မြောက်အောင်ဘယ်လိုလုပ်ရမလဲဆိုတဲ့နီလန်းကိုရှာရမယ်။နီလန်းတွေးပြီးဆိုလို့ရှိရင်အဲ့ဒါကိုအသုံးပြုပြီးတော့ဘုန်းတော်ကကျူမအထောက်ရ။ဒါဟာပဲလမ်းစဉ်လား။ဟုတ်လား။ဒီသဘောလေးတွေကိုပြောတာနော်ဒီနေ့နော်။ပဋိသက္ခာဋိဋ္ဌိနဲ့ပတ်သက်ပြီးတော့ဒါဘုန်းတော်ဘယ်လိုဖယ်ရှားမလဲဆိုတတိကိုအုပ်ပြုပြီးတော့တတိပဋ္ဌာန်၄ကိုအသုံးချပြီးတော့ဘုန်းတော်ကမလုပ်ကြရမှာတော့သက္ခာဋိဋ္ဌိကိုဖယ်ရှားမှာ။ဟုတ်လား။ဒီပညာတော့အများသောအဖြစ်သူတွေကချွတ်တဲ့ကြတာများပါဘူး။အပညာယပရိဟာလိနပတ္တလောကံတတိဝကံနိဝိဒ္ဓံနာမရူပတရေနော်ဣဒံသစ္ဆန္တိမေညတိဒီကဒါလေးအလုံးကောင်းတယ်နော်ဝိသရိယကြက်ထားနော်ပညာယပရိဟာလိနပတ္တလောကံတတိဝကံပညာယပရိဟာလိနပညာချွတ်တက်နေကြတယ်ပညာမပြည့်မစုံဖြစ်နေကြတယ်အတိမပြည့်မစုံဖြစ်နေကြတယ်နော်ပတ္တလောကံတတိဝကံလောကံတတိဝကံနတ်နဲ့တကွာသောလောကနတ်တိမတော်ဒီအတိရှိဘူးလို့ပြောတာဟုတ်လားနတ်နဲ့တကွာသောလောကကြီးကိုပတ်သက်ကြည်စမ်းမှာနော်ပညာအတိဉာဏ်ပညာဆိုတော့ယုံနံကိုယုံနံလို့သိတယ်ယုံနံကိုအနိစ္စဒုက္ခအနတ္တလို့သိတယ်ဒီလိုပညာအစစ်အမှန်လောကဘာလို့လဲချွတ်တဲ့နေဆုတ်ယုတ်နေဒါတွေမပြည့်စုံဘူးတဲ့ပညာရပြိဟာနေနဲ့ပတ်သက်လောကံတတိဝကံနော်ပညာချွတ်တဲ့နေနတ်နဲ့တကွာသောလောကကြီးမှာကြည်စမ်းမှာနိဝိဌာဏာမရူပတဲ့နံယုတ်ရဲ့ပုံအမျိုးမျိုးအထင်မှားနေကြတယ်တဲ့သူထင်းချင်းလို့ထင်းနေတာသူတို့ထင်နေတာနာယုတ်ကြီးဒါတိနာယုတ်လို့ကိုမသိဘူးအဲ့ဒီနာယုတ်ကိုပဲကောင်းတယ်ဆိုတယ်ဘာပဲညာပဲထင်နေလို့ကိုထင်နေတယ်ဟုတ်လားနာယုတ်ရဲ့ပုံမှာဘလို့ဖြစ်နေအထင်မှားနေမှားယွင်းစွာမှတ်ထင်နေကြဘလို့ထင်တာလို့တောင်မပြောတော့ဘူးနော်ဟုတ်လားမှားယွင်းစွာမှတ်ထင်နေကြအဲ့လိုပဲကိုယ့်ရဲ့အထင်တွေမှားနေတာကိုမှားတယ်လို့သိရတာဆိုမသိဘူးတဲ့ဣဒံသစ္ဆန္တိမညတိငါထင်တာကမှမှန်လို့တောင်မှထက်ထင်လိုက်သေးတယ်ကအမှားပဲထိဆက်သွားတယ်နှစ်ခုနော်သူငကိုထင်းနေတာလေအမအဲ့ဒီအမကိုသူကဘလို့ထက်ထင်တာတော့အမှန်လို့ထက်ထင်တယ်ဟာအဲ့ဒီကြတော့မှဟာချွတ်ဖို့တော်တော်ခက်သွားပြီသိလားသဘောပေါက်လားဒါများစွာပြဟောတဲ့ခါကြမ်းနော်အလွန်ကောင်းတယ်ဟုတ်လားအသိဉာဏ်ပညာချွတ်တဲ့နေတယ်နတ်နဲ့တကွာဆိုလူလောကကြီးကြည်စမ်းပါနာယုတ်ကိုနာယုတ်လို့မသိဘဲနဲ့အိစ္ဆာဒုက္ခအနတ္တလို့မသိဘဲနဲ့သူ့သူထင်ပြီးထင်ရထင်းနေလူတွေရှောက်ထင်းထင်းနေလူတွေရှောက်ထင်းပေါ်ဒီနားနေရက်တလားမရက်ဘူးငါထင်တာကမှအမှန်ဆိုတော့ဘုဘက်ပါပါသေးတယ်သူတို့ထင်တာအမှားဟောဒီအထိသွားနော်ဒါမှမဟုတ်လောကကြီးကဘာဖြစ်နေရလဲ
ညင်းခုတ်တယ်ဗောနော်အမှန်တရားကြီးတစ်ခုတည်းကိုအောင့်ပြီးတော့ညီညာလူသိမယ်ဆိုညင်းနေရာအကြောင်းရှိမလားသူလည်းနာယုတ်သိတယ်ကိုလည်းနာယုတ်သိတယ်သူလည်းနေစာတို့ကကိုလည်းအာအတူတူပဲလေဟာသဘောချင်းကိုနှောပြီးတော့အရိယာတွေသဘောချင်းနှောကြတယ်ဟုတ်လားအဲသူတို့ဒါဒုက္ခတွေလို့နားတယ်ဒါရဲ့ပုံမှာဘာမှညင်းပွားစရာအကြောင်းမရှိဘူးပုထုဇဉ်နေကြတော့အဲ့လိုမဟုတ်ဟုတ်လားနာယုတ်ကိုဘယ်လိုထင်နေလဲထင်းချင်းလိုထင်နေတာပဲကောင်းတယ်လို့ထင်မယ်ဆုတယ်လို့ထင်မယ်မဆုမကောင်းလို့ရောနေတာလို့ထင်မှာထင်းချင်းတို့ကိုထင်နေတာအကြောင်းသေးမျိုးဆိုထင်းချင်းလိုထင်တာသိပြဿနာမရှိသေးဘူးထင်းချင်းလိုထင်ပြီးတော့ဗာဆက်ပြီးတော့ထင်မယ်တော့ငါထင်တာကမှအမှန်အဲ့ဒီချက်တော့မှပြဿနာတက်သွားတာသဘောပေါက်နေတာဒါလောကီလိုလည်းအသုံးချလို့ရတယ်နော်ဒီဒေသနာလေးကတည်တည်တိုက်တာကိုမသိဘူးလူလောကရဲ့အချက်မသိတဲ့လူတွေပဲများတယ်ဘယ်နေပေမှာပဲဖြစ်ဖြစ်သူ့နေပင်တဲ့သူအမှန်မသိတဲ့လူတွေပဲများတယ်ဟုတ်လားအမှန်မသိတော့ဘာလုပ်တာကိုသိတာကိုအမှန်ထင်ပြီးတော့စွတ်ပြီးတော့ညင်းကြတော့ပဲဒါလောကီလိုလည်းဒီတိုင်းသွားရတယ်ဒါပေမဲ့ဒါကိုအဓိကရည်ရွယ်တာမဟုတ်ဘူးနော်ဘာကိုရည်ရွယ်တာလဲဓမ္မရှုတော့ကနေပြဆိုတာဗျာအဓိကကျုံသဘောပေါက်နေတာနော်ပညာယပရိဟာနေနာပတ္တလောကံတတိယနိဝိဋ္ဌာနာမရူပသမေဣရန်သစ္ဆန္တိမေနတိနော်အတိဉဏ်ပညာချွတ်တဲ့တဲ့လက်နဲ့တကွာသောလူလောကကိုကြည်စမ်းပါနော်နာယုတ်ရဲ့ပုံမှာအမျိုးမျိုးအထင်မှားပြီးတော့ထင်ချင်တယ်လို့ထင်နေကြတယ်အဲဒါလိုကိုယ့်ကိုထင်ချင်တယ်လို့ထင်နေတာကငါထင်တာကမှအမှန်လို့ထပ်ပြီးတော့ထင်နေပြန်သေးတယ်ဒီလိုပြောတာဟုတ်လားဘယ်လောက်လေးနဲ့တဲ့တရားလဲနော်ဒါကြောင့်ဒီကနေ့ဘုန်းဘုန်းတို့အချင်းရှိသွားပြီဟုတ်လားပြောခဲ့တာလေးပြန်ပြီးတော့နှိမ့်ချုပ်ကြည့်မယ်နော်ကိုယ်တိုင်သိထားရမယ်ကိုယ်အကြောင်းများနော်ခေါင်းစဉ်တက်ပြီးတော့ပြေးတာမနေ့ကအပိုင်း1ဒီနေ့အပိုင်း2မနေ့ကကိုယ်တိုင်သိထားမယ်ကိုယ်အကြောင်းများပါနော်ကိုဟာတေလူဖြစ်တယ်ဆိုတာသိရမယ်မသေးခင်မှာအခက်မသိရင်နာရအောင်ပဲညာတော့ဖြင့်အခက်ကမသိကြတော့ပြန်များမှာဟုတ်လားအဲ့ဒီနာခြင်းတွေတေခြင်းတွေတွေ့လာပြီဆိုရင်အရှင်ပြေမလားအပြေဘူးလားကွာကွာစစ်ဟုတ်လားစစ်ပြီးတော့အရှင်ပြေအောင်ဘယ်လိုလုပ်မလဲနီးလန်းရှာတတ်နိုင်တယ်ဗျာစူးစမ်းဒီဘိုင်းနေနေပြောတာနော်ဒီနေ့ကိုယ်တိုင်သိရမယ်ကိုအကြောင်းများပါမယ်ကိုဟာဆိုးရတဲ့အခြေအနေတည့်ရမှာပဲရှိနေသေးတယ်ဆိုတဲ့အခြေအနေမှာဘယ်အခြေအနေမှာရှိတာပုထုဇဉ်ဆိုတဲ့ဆိုးရတဲ့နာမည်အောက်မှာခေါင်းစဉ်အောက်မှာရှိနေသေးတယ်အော်နော်တက္ကະလေးကြီးကိုမပေနိုင်သေးလို့ယုံနာကိုယုံနာဆိုတဲ့အတိမရှိဘူးယုံနာကိုပုဂ္ဂိုလ်တတ္တဝါတို့ထင်မှားနေဟုတ်လားအဲဒါကြောင့်နောက်ဆက်တွဲအမှားတွေအများကြီးဆက်ပြီးတော့လာအမှားတွေလာမှာဖြစ်တဲ့အတွက်ကြောင့်ဒုက္ခတွေရလည်းပဲအခံမနိုင်တော့ဆိုးရတဲ့ကြီးမားတဲ့ဒုက္ခတွေလည်းဖြစ်လာနိုင်ကြရအကြောင်းတွေရှိနေတယ်အပေလေးပုံကိုရှိနေတာပေါ့ဟုတ်လားအဲ့ဒီအခြေအနေမှာကိုယ့်ရဲ့အကြောင်းကိုဘာလို့မလို့သိရမလဲဒါကိုဘလို့ယုံထွက်မလဲဆိုတာကအများကြီးပြောရတယ်နော်ကိုယ့်ဘဝရဲ့အခြေအနေဆိုးပုံထန်သီးများကြွေတယ်လို့နော်ငှက်များတိတ်ကိုင်းကြိုးတယ်လို့ဒီဥမာပေးလိုက်တော့ကိုကဘယ်ထဲပါထန်သီးကြွေတယ်လို့ပဲပါခွေးနေပါတိကဗျမ်းပလာဖြစ်ချင်လို့ဖြစ်ဟုတ်လားပင်လယ်သဘိုးတွေအရဲရောက်တော့ရောက်နေတယ်ပင်လယ်ကူးသင်္ဘိုးကြီးပေါ်မှာလာဘယ်ဟုတ်မလို့ဒီပေါ်မှာရောက်နေတာအပြောတော့ပေါ်မှာပဲရှိလိုင်းနေလိုင်းကြောက်ရပွာလာကြောက်ရဒီဟာလာကြောက်ရကြောက်ရတဲ့အနေထားမှာမင်းရှိနေတယ်သေဝံပေါင်းလေးယောဂါတစ်ခုဖြစ်ပြီနော်သေမဲသေမလေးလားဟဲ့တွားပြီဇောကျွေးရပြန်ယောဂါနှိစက်တာတမတာဆိုကြောက်လို့ဆင်းရဲနေတာသုံးမသားလောက်ရှိနေတယ်လို့ထင်ဟုတ်လားဒါဘာတွေတော့ကိုယ့်ရဲ့ဆိုးရတဲ့အခြေအနေနားလည်ဖို့လိုနော်အဲမနေ့ပြန်ကြတော့ခေါင်းတို့ဒီသေးချင်းတရားဒီဆိုးရတဲ့အခြေအနေတွေကနေရုံးကန်ထွက်နိုင်တဲ့လွတ်မြောက်အောင်ကြိုးပမ်းအထုတ်နိုင်တဲ့အခြေအနေကောင်းကြီးတဲ့ခုမှရှိနေပါသေးတယ်ဆိုတာမနေ့ပြန်ကြမှာပြောဟုတ်လားခုပြောရတာကတော့သူကဆိုးရတဲ့အနေအထားတွေမှာလည်းပြောတာဒါလည်းပဲလှုပ်ကြံပြီးတော့အဆိုးမြင်တဲ့စိတ်နဲ့ပြောတာမဟုတ်ဘူးနော်တကယ်ဖြစ်နေတဲ့အခြေအနေပဲလို့ဆိုနိုင်မို့လားရှင်နိုင်တယ်ဟုတ်လားဒါကြောင့်ဒီကနေ့ကိုယ့်ရဲ့နော်ကိုယ်တိုင်တည်ထားတဲ့ကိုယ့်အကြောင်းများနော်ဒီဆိုရတဲ့အခြေအနေကလွတ်မြောက်အောင်ရုန်းကန်နိုင်ကြပါစေလို့ဘုန်းဘုန်းတို့ဆန္ဒပြုပြီးတော့ဒီကနေ့ကြိုးပမ်းအထောက်ကြရသောဒါနသီလသမာဓိပညာကုသိုလ်ကောင်းမှုအစွတ်စွတ်ရဲ့စွမ်းသက်တည်းကြောင့်ဘုရားတပည့်တော်တို့ဒီမဲ့ညံပညာမျက်နှိပ်ပါမှုသင်မြန်ထုတ်ချောက်မျက်မှောက်ပြုခဲ့ရစေကုန်သောဟုပတ္တနာအောင်စုပြုကြကုန်ရာတည်းအာသူสาธุสาธุบาเพีย